再个它上面来，底下空。 ဒုတိယအကြုံတော့ဆုံးမှာတတရရညာဗဒထော့တတရရညာဗဒထော့အားတော့တတရရတို့အရာမျိုးကြတော့သဘောနံစိုးရီးပေါ့ တတရတူကြည်အကုဒလဓမ္မအစသီဖြင့်အနက်ကိုအထူးအပြန့်ကြံခြင်း၌အဲ့တော့ဒီဘက်ကဆာမျက်နှာအောက်ဆုံးတစ်ချောင်းမှာဘဂဝါပဏ္ဏစီအကုဒလဓမ္မလောကံတပနာတော့တပနီယံဒီဝုန်စံဒီအဲ့မှာသူကြည်အကုဒလဝင်စဆွေတာအဲ့မှာအလိုကြီးတိုးတက်ပြည့်ကြီးစီဆိုးရတဲ့ဆုံးမရှိပါဘူးဟိုလုပေးတာဘဂဝါပဏ္ဏအစသီဖြင့်တော့ဒေါ်သေး သူ့ကြံခြင်းနိုင်အဲ့လိုပြောတာမမအဲ့ဒါအဲ့လိုမဟုတ်ဘူးဟိုတပ္ပနီယာဟုတ်ကြံဆိုတဲ့စကားလဲဒီဘက်မပါဘူးဆိုအပ်တီ၌တွေ့လားခင်ဗျဒီဘက်ကတန်းဆွေးလို့ရှင်သူတို့ငွေဘုံတော့ကြည့်လောပါဒါဘာလို့သူဆုံးအောင်လုပ်ရယ်ဆုံးလို့ဖြစ်နေမှာဘူးသူနေရာမြို့ကျတော့မဟုတ်ဘူးညဒါဆိုနေတရဆွေးရဲ့ဆရာတော့လူပါသူတို့နေရာမြို့မှာတခြားနေတရတွေရအဲ့ပုံစံမကန်မကန်ဘူးသူကပြန်ကြံခြင်းနိုင် အဲဘာလို့မပဗျံကြောင့်မစွန့်ရအောင်ဒီတူတန်းဆိုရင်ဒီဘက်ကရေအကုသလာဓမ္မကိုလာဆဆွဲလို့မှတ်လိုက်ခေါ်တာနော်ဒွတ်တရထူရေအကုသလာဓမ္မရေအကုသလာဓမ္မအစာစီသည့်ဖြင့်အနက်ကိုအထူးအားဖြင့်ကြံချင်း၌အမျက်တော်နေခြင်း၌အဲမြတ်စွာဘုရားကိုဝိဒင်းသောပုံတော်ကြီးကလာဆဲတဲ့အခါမှာ ไอ้ตัปปฏิบงกอรโมสุดไอ้บาลีတော်นี่ป่ะជីตุรี่โหไม่อยู่ทีได้ด้วยជីตุรี่เนี่ยไม่ยายแซ่น้ะกองสู่แล้วสึกติปูหลองจ๋าฤปูบันจ๋าฤเนี่ยជីตุรี่สึกปูอองลุออกปุ๊กโหฤอะหลุเปลวนะมังเอาเมษวะเปียပြောดาโกสึกกูปูอองลุออกดาโกไอ้อกุโตฤบะทูว่าไม่หมดหูฤอะหลุน้าเลยอ่ะเรเปียตูเมียวกูจิเล่ชะฤเดลีชิดามะเมอกุโตเมปูอองลุออกดาฤ ကိုယူသေးစေချင်တာမယူသေးဘူးရိုင်းနေတဲ့အဆတုဖြစ်လာတာ။အဲကိုကတော့တော်ပြီးလို့ဆန္ဒဖြစ်လို့။ကိုကငကိုယ်ရဲအဲ့ဆန္ဒမဖြစ်လို့ရှင်။အဲဒီတော့တော့တော့လည်းလာဖြစ်ရမရှိဘူး။အာယောမြတ်စွာဘုရားဥစင်းတို့အนุတ္တိယယမိတ်မှာယတကမ္မရာဂနုတယောအนุသေးတိတတံပဋိကာနုတယောအนุသေးတိအာမန္တာဇဒအေဂျင်လူနာမြတ်စွာဘဒတော်မှာကမ္မရာဂနုတယော တမာရာဂာလူတယတိစန္ဒထုတ်ပြမိတော်ပြောတာဘာဖြစ်ကျင်နေ냐ဖြစ်ဖြစ်နေမင်းဘလူနေမဲ့ဘလူထိုင်မအဲ့လိုတပတ်သောအပေါ်၌ကိုဖြစ်ကျင်တဲ့စန္ဒယာကထားသောစန္ဒရာဂာလူတယသည်အနုသေးတိဂိမ့်တိဂိမ့်တိဤတတထိုစန္ဒပြဒန်းသောပုဂ္ဂိုလ်အာပဋိကာနုတယောပဋိကာနုတယသည်လူတေတိဂိမ့်ပါသလောဤတိဤတိပု္ပ္ပစာယံဤသောအမေးတော်သည်တတိစီသောအာမန္တာ စန္ဒစီရင်ဒေါ်ဒစီဝါသနာကိရင်ဒေါ်ဒကိအီမအတိုင်းလေးအဲ့လားဗျာတူတူသွားတော့ကသူကအသက်ကြီးတယ်အသက်ရာကျော်ပြီဃောရမ35နှစ်ကျော်ပဲရှိသေးတယ်ငယ်သေးတယ်ငါကတော့လည်းနေရပေးလိမ့်မယ်အဲ့လိုထင်တယ်ဟိုဝဲလှုပ်တော့မလှုပ်တော့မကြင်နာမှုဖြစ်တာပေါ့အမမြတ်စွာဘုရားအဲ့လိုမဟုတ်ဘူး။ तू အဲ့လိုလှုပ်ပေးလှုပ်ပေးတဲ့ပုံကမဟုတ်လို့မြတ်စွာဘုရားပရိယပရိဘောလှုပ်တဲ့ပုံကိုဆိုလို့ရှိရင်မြို့သူမဆိုလှုပ်ပေးကောင်းဘောက်တော့ဆိုမြင့်မြတ်မှမဟုတ်လို့ ပရိပရိပတ်မလုတဲ့ပုဂ္ဂိုလ်မလုဘေးကောင်းပရိပရိပတ်တွေမလုဘဲနဲ့လုဘေးကောင်းတာဆိုရင်မိဘနှစ်ပါးပဲရှိရဘာဖြစ်လို့လဲဆိုတော့ तूवा ခြေဆုရှိခဲ့လို့ခြေဆုတွေကိုအကျိုးမွေးတုံးတယ်နဲ့ခြေဆုရှိခဲ့လို့အဲအဲ့လိုနေလာရတယ်ပရိပတ်ပရိပတ်ရှင်ဘသူအဖြစ်ဖြစ်လုဘေးကောင်းတယ်အမရမရကျောင်းသားတယောက်ကိုလုဘေးတာကိုယ်နှစ်ပါးလုဘေးတာဒါလူထင်ကောင်းထင်တယ်မဟုတ်ဘူး तूवा ပရိယပရိပတ်လုပ်နေလို့ရှင်ဒါသာသနာ့ယူကိုလုဘေးတာ တချို <film> ့ကလည်းမမြင်ဘူးကွာကိုယ့်အကူသတ်မှတ်ပြီကိုယ့်အကူပဲဟိုပြောနေကြတာပေါ့မက်ဆောပီးရပြိယာပြိပတ်လို့တာရဟန်းนี่ကြီးမှမဟုတ်တာဘုရားပြောတော့မကြောက်ဘူးလားပြိတတ်၄ပါးဆိုတာဆက်တတ်တော့ပြိတတ်ဘိက္ခုဘိက္ခုဟွာဘိက္ခုနေဝါဥပတ်တကောဟွာဥပတ်တိကဟွာဆိုတာ၄ပါးရှိတယ်အဲ့တော့ပြောတာကွာဘာလို့ပူလောင်နေလဲဆိုတာသိချင်မြန်ဆန်သာသွားထားလို့ပူလောင်တာဒီတဲမှာတော့ဒေါသပဲပေါ့ ဒါမြက kind of ွာပူလောင်းနေဆိုတာအကြောင်းခံကြီးတဲ့ဗျာစာနာကြောင်းအတို့ငေတော့လဲဟိုကိုယ်ရုံးဦးစင်းနေဒီလိုပဲစာပြိုးကြခဲ့တာအောင်ကိုဖိချင်တဲ့တည်းမဖြစ်ရင်ရိုက်တာငောက်တာတွေဖြစ်လာတာပြေကျွန်တော်ဖခင်ရဲ့ပြိကပ်အတံကြားတော့ကိုရဲ့ဒေါသကြီးတဲ့အတံကြီးကြရမေတာလေးတော့မရောဘူးလားဘာလို့ဆိုဘလို့တောင်ကြက်ခဲ့တာနော်မာနာတန်နေဖခင်ပြိကပ်တန်နေမကြားတော့ရုတ်တရက်ညတော့စာချပွဲကြီးအတိုင်းပဲစာချနေတဲ့အတိုင်းကြီးပဲတရားဟောနေတဲ့အတိုင်းကြီးပဲ တကယ်တော့သူတို့ကလည်းညာကဒေါသအတ္တန်ကြီးနေရတယ်။အဲတော့တရားရိစိတ်ွယ်ကုန်ပြီလို့ပြောတယ်။သူတို့ကြတော့လည်းပဲဒီစာရည်တင်နာတင်နာအနေဒိတ္တကိုလည်းနားမလည်ဘူး။ဘာဆိုလိုမှန်းလည်းမသိဘူး။အဲ့လိုမသိပဲပုဆ္ဆတဲ့ငရော်လည်းခါကြတော့လည်းမောဟအတ္တန်ကြီးနေရတယ်။မြတ်စွာဘုရားပြရိယပရိပတ်တန်ကြီးမကြောက်ဘူး။အဲတော့တရားဟောတာမကြောက်ဘူး။သာကျာတန်ကြီးမကြောက်ဘူးเนี่ยအဲ့လိုပြောတာ။ကိုယ့်ရဲ့ဒေါသမာနအတ္တန်ကြီးနေရတယ်။အဲလိုပြောတယ်။ဒီကုံတော်ကြီးကလည်းအမှန်တပတ်သည် အဲ့တကြီးတဲ့လူတွေကိုစိတ်ပူအောင်လုပ်တယ်သူ့စိတ်မခိုးလို့အဲ့တော့ခဏနာပြောပြပြဘုရားမဟုတ်တော့ကလေးလေးမို့လို့ဒီလိုကြီးမြတ်တူရဲ့စိတ်မခိုးတာတွေ့လားဘုရားအဲ့လိုဘုရားဒါရောသူ့အတိုင်းဆွဲတော့ဘုတတရထိုရေအကုတ္တလာဓမ္မအစရှိသည်ဖြင့်အနက်ကိုအထူးအားဖြင့်ကြံခြင်း၌အယံဤဆိုလတ္တံသောအနက်သည် ဆိုဝတဲ့ဆွေဝလဒံသောဆိုပြီးတော့တဲ့နောက်ပိုင်းမှာရံတို့ဖွင့်လို့ရှိရင်ဆိုအပြီးတော့အဲအထောဟဘုနောက်ကဗတာထုံးမစီတဲ့အထောဟဆိုတယ်ဒီအ нэт ကဒီပုပ်ရဲ့အ нэт ပဲတဲ့အဲ့လိုပြောတယ်တပတ်ဒီပုပ်ရဲ့အ нэт ပဲလို့ပြောတယ်အကျံအထောဤဆိုဝတတန်သောအ нэт ဒီအထောပုပ်၏အ нэт ဒီအထောပုပ်၏အ нэт ဒီ ပေပွေအနှစ်တုံးဆိုတော့ဟိုးနောက်ဆုံးလေးမှာတပတ်တီလို့ပါတယ်ဗျ။အော်တပတ်တီဟူသောပုတ်ဤအနှစ်ဒီပါတယ်တော့။အဲအဘราวပုတ်ဖော်လို့ကြရတယ်တပတ်တီ။မလည်းမကြီးတာဘူးဗျ။ ဘဒိဟုတော့ပုတ်ဤအနဲ့တီအထောရှင်မှာဗဒါစီတဲ့အတွက်ဗဒါတမန်ခံရမှာမလို့တော့ဘူးသောပေါလာအထောတို့တတ်တတ်ပန်ရင်တော့တပတ်တီတီပဋ္ဌသက်တပတ်တီဟုတော့ပုတ်ဤအထောအနဲ့တီတွေ့လားခင်ဗျာဒီမှာကျဗဒါလူတိုင်းပဲပါတော့အဲ့တော့မသိရတော့ဗဒနဲ့အထောက်ဆိုလေစင်းချင်းလေးနောက်ကအနဲ့ဆိုမှတော့ရှိရပုတ်ပေါ်ဖေကနောက်ကအနဲ့ဖွနဲ့အနဲ့ဖွနဲ့ဆိုရင်ရှိရနင်းထိုင်ပုတ်လို့အလိုလိုသိရတယ်အဲ့ကြတော့တပန်းတီတီတပါ อ๋อวีจูเนี่ยปุ๊บนี้นิพพานน่ะถ้าเวบบาไออย่างละครั้งจะรอกัตตาดิมาบาดูถ้ารู้จริงหนีมาหนีมาหนีเนี่ยเออกัตตาอยู่แท้อ่ะเราเนี่ยแท้ๆกันมาดิก็บอกว่าวิบัตตุปุบผู้แท้บาวิบัตตุปุบผู้แท้บาส่วนแต่พวกกูลาจี้ไล่ไปส่วนสามญาณออซง2จ้างมาตะโกอาปณะยีอากุธลาธรรมอะอากุธลาธรรมยีอากุธลาธรรมเราได้ไปบา တပဏီယာတိတပဏီယာလို့ခေါ်တာအဲဒီအကုသလုတရားကိုပြောတာ။ဒါကြောင့်လို့အမေဂျေအကုသလဓမ္မာလို့အာရောအနိယ္ယမှာထဲပေါ့။ဘိနလိရလည်းညည်းတာပေါ့။နိယ္ယမှာနိယ္ယမှာနိ။လူတွေသိရအလို့ငှာစောင့်ဝေးနေရင်မပြည့်စုံလို့ပူလောင်နေရတာ။အဲဒီတိုင်းဒါလူတိုင်းသိရ။ရောင်းနာကလည်းဆိုလို့ရှိရင်ပစ္စည်းလေးမပြည့်စုံလို့ပူလောင်နေရတာ။ ပြန်မယ်အကုဒ္ဒေတရားကြောင့်ပူလောင်ရတာဒါနာပြုပါဆိုခွဲစင်ကကဆီးကုတ်နေတယ်ကြိတ်မြပြီးတော့သုံးဆွဲနေတယ်သူများမပေးကန်းချင်အဲ့စိတ်တွေကတိတော်ယူဖြစ်နေတာ။သူမိသိတဲ့ပုဂ္ဂိုလ်ဆိုတာအများန်းဒါနာအားနေတာ။အဲကိုရောက်နေကြတော့ကိုယ်လည်းပေးမယ့်လူမရှိဘူး။ကိုယ်ကလည်းမပေးချင်တော့ကိုယ်လည်းပေးမယ့်လူမရှိတော့ဘူးလေ။မရှိတော့ကြတော့အစဉ်ပြေပါမလား။ရနိုင်ပါမလား။ဆုံးကံတော်တော့မှမဘူးလားဘုရား။ဒူဟိတိက ซ้นย่าหลอไม่ย่านหลอซ้นย่านอันดีสีตัวเซียนย่านหลอไม่ย่านดีตัวเตียนย่านหลอไอ้ดิโลမျိုးดิລະလုံးລະພາဖြစ်ချင်းရှိသည်စောက်ဒီဟာဖြင့်အဲအဲ့အာဒီပဲဗျအဲကိုပြုခဲ့တဲ့အကွတော်ကိုပူအောင်စေတာတွေ့လားဗျာသူများမဟုတ်ဘူးသူများชอบอึบไม่เดินนะအဲ့လိုอึบเดินดิဆိုดิโลလည်းไม่จินตนาอะไรมายရှိတော်ကိုဗျာอืมပြောဘူးဘသူไม่จินตนามาเลยสูรตะเกียวเตยาตพินชาอ๋อกูပြုเกะတဲ့กั่นนี่อาจารย์กูกั่นกูပဲเปลี่ยนดิรู้มาไม่ပြော ကုတုမြောက గున్ని แกရဲ့ గున్ని သူྣတ်တွေ့ ਲਈ မယ်အဲ့လိုကုတုမြောကိုသိသိချင်းတဲ့စိညာချင်းကိုအုပ်သိအောင်ပြောနိုင်တဲ့ပုံစံနဲ့တွေ့လိမ့်မယ်အကိုကံလဲကိုကလည်းမသိဘူးဆိုရင်ကို့ကိုသိအောင်ပြောမယ်သူကလည်းမရှိဘူးဟိုဒါမျိုးလေးတွေအကြောင်ထည့်အဲ့ဒါလေးခဲရခတိလားထည့်နေမှာမဟုတ်ဘူးဘာကြောင့်ထည့်တာမှန်းမသိဖြစ်နေလို့ဒီအကျုပ်တလာဓမ္မအကျင့်အကျုပ်တော်တရားတို့သည် လောကံတတ္တလောကကိုအဲလောကဓိပိရန်တတ္တလောကလာဩကတလောကလာကွဲအောင်ပြီးရတယ်ကွဲအောင်ပြီးရတယ်ဆိုတာကလောကဆိုတော့၃ပါးလုံးပေါ်နေတယ်အပေါင်းပေါ်နေတယ်၃ပါးအပေါင်းပေါ်နေတယ်အပေါင်းပေါ်နေတဲ့အထဲဧကဒေဒီဥပစာတတ္တလောကကိုစိတ်ကောက်တယ်အစိရဲ့စန့်ကျင်ဘက်အပေါင်းဥပစာဧကဒေဒီဥပစာအဲ့နဲ့မျိုးပေါ်တယ်ဟုတ်လားခင်ဗျာဘယ်နဲ့ပြပြီးအတိုင်းမင်း အကုံလုံးထဲမှာရှော့ပော့ပြီးတော့ထည့်လာရင်တေဥ္တုတူတေဥ္တုတဲ့စိတ်တွေသာထည့်လာရင်အဲ့ဒါဧကတီတီပါစပေါ့အများတိုင်းများပြားဒီကတီတီပါတအားတွေးမှလို့ဥစ္စာစယ်ပါတော့မှအတွေ့ဆုံးနေကြတဲ့ကောင်တွေကယမှာယံကတွေးတယ်လောကံတတ္တလောကကိုတပန်တိပူပံစေတ္တပူပံစေတ္တကုန်ဤတပန်တိပူပံစေတ္တကုန်ဤတပန်တိပူပံစေတ္တကုန်ဤဣတိတသမာဓိ ဣတိတတမတပတ္တာဣတိတတမတပတ္တာဒါသူရဲ့အတိုင်းရေးပြတာခင်ဗျာအမှန်တပန်တတ်တာလို့ရေးရတယ်။ဒါဒါသူရဲ့အတိုင်းတို့ပြတာ။ဟိတ်ဟိတ်ကိုပြင်တဲ့အခါမှာအဲ့လိုအန္တနဲ့အဲဒမ်းထည့်ပြင်ရတယ်။ဣတိတတမတပန်တတ်တာဣတိတတမတပတ္တာသို့တောလောတတ္တလောကာကိုပူပန်စေတ္ကုံတိအိအဖြစ်ကြောင့် တေအကုတလာဓမ္မာထိုအကုတုတရားတို့သည်ပြိတ္တာမិဆိဒာအာဇီကရကံနေရင်ခုပူပန်စီရတာအဲ့လ <c oughs> ိုမျိ द द ုးထိုအကုတုတရားတို့သည်တပတပမြည်ကုန်ဤ။ဘာဒီမှလဲနောက်မှလဲအရာလေးောက်ပြထားပါရယ်အေတံအဓိဝဆနံနောက်အဓိဝဆနံကိုဘေးရမလို့နော်လှမ်းဆွဲတာနော် ဣဒံအဓိဝဆနာအဲ့လိုပါဠိအပေါင်းပေးတယ်မဟုတ်အဓိဝဆနာတတ်တပြန်ယူပေးတာဟာလားဘယ်ရအေတံအဓိဝဆနာဤတပဟူသောအမိတိတပဆိုဘာလို့ပြောတာလဲပူပန်စွာဘယ်တရားလုံးလဲအကုဒ္ဒောပေါကွာဘာစီသေးလို့လုံးလဲကုဒ္ဒုရှင်ပြေစုံနေမှာဘယ်သူကပူပန်မှာလုံးလဲအဲ့လိုပြောတာဣဒံအဓိဝဆနာဤတပဟူသောအမိတိအကုတ္တလဓမ္မနံအကုဒ္ဒုတရားတို့ဤ ဒီဝဆနာအမြည်ဤအဲတော့တပ္ပာဆိုတာဘာပြတာတုံးဆိုလို့ချင်းတပ္ပရဲ့တပ္ပနီယာမှာအောက်ကတပ္ပတိရှိတယ်တပ္ပတိမှာတပ္ပဆိုတဲ့အစိတ်ဝဆနာထောက်ဘျားတယ်ဘာဝဆနာထောက်အုံးဆိုတပ္ပန္တိမှအန်တိကြิบပြီးတော့အန်တိကြิบပြီးတော့ကတုဒါရဏအဲဒီမှာအနှက်ကူပေးတဲ့အခါမှာတတ္တလောကကိုလို့ကံပုတ်ထဲတဲ့အတွက်စေဖြစ်တော့တတ္တဝတိကိုပူပန်းစေတာလို့တို့ဖြတ်သွားတယ်ဟုတ်လားဗျာ สีเลียอะราโหนอกจากตัตตดอกาแท้หลุนอกจากกัมพูชะทุกข์แท้ภูมิซึ่งไอ้กองอ่ะกาไรปิสิ widetilde ไม่ดูดิกาไรอตันเบยอ่ะอุมาเมดบัสีแลอิเตี่ยวเท่เนี่ยจี้ไล่ได้ขาจอดกุญอุซินเนี่ยแล้นี่น่ะพ้งยะไม่แลวดูถ้าสมดบัสีแลเสีอิช่วยล่ะเบยอ่ะเออดบ้าตูบาลายเออกุญอุซินนี่โกพ้งนี้กะดบัสีแลเสีอิอ๋อกัมพูบาลายหมดดูกาวว่าอุซินกาไรลักษณะ widetilde ไม่ดูดิสีเบยอ่ะเรายุติแล้วอะรารู้ซึ่ง ဒီအန်တီလေးကြီးရင်ကတုတာရနာတခုတည်းလို आ, ့ပြောမိတဲ့တယ်ဟေတုကတုတာရနာဘယ်လိုလဲတော့ဆီလီအောက်ကထဲတာကိုပါကံဘုတ်ပါလားလို့နောက်ဦးဆုံးအဲ့နမောမတ်တဲ့အဲ့ဒါလေးကြီးတကယ်လောက်ပါဆိုဖြေလို့မရဘူးအဲ့ဒါကြီးပြောတယ်တကယ်လောက်ပါဆိုဘယ်အစားပြုလို့ပြင်မမသိဘူးဘယ်လိုတိကျပြင်မှန်းလဲတပတ်တီဟူကြီးရင်တပတ်တီလို့တိပစ္စည်းမသက်ခင်တပတ်ဆိုတဲ့အစိုက်ပုတ်ရဲ့ဟေတုကတုတာရနာဝဆနာထောက်ပြတွေ့လား အဲ့လိုမြင်လိုက်တာဘာကြောင့်ဖတ်လိုက်အတိုင်းမြင်ရတာဗျာဒုရီယနေ့ပြင်မယ်အဲ့လိုမြင်ရတယ်။အဓိဝဆနံနာမဟောစတိတွေ့တုံပြီးမှတ်ပြီးအရာကောက်တယ်။အဲ့တော့ဆိုရင်ဒါအရာကောက်ကိုပြရတာ။တဏီအကုသလအကုသဓမ္မလို့ပရမတ်ထဓမ္မကိုတည့်ရေဖော်ပြခြင်းညအဲ့ဒါအရာကောက်ပြရတာတွေ့လားဗျာ။ဒါမျိုးအဲ့ကောင်ဘာပြရတာရောသေယုတ်ချအဘိဓိရထဘာလဲတော့ပြောင်းရခြင်းပြေတာအရာကောက်ပြရတာနော်ဟုတ်တံပိဟေတံအဲ့ဘာပြအဲ့ဒါဘာကြောင့်ပြရတာရော ကောမလိပါလိပဲကောမလိပါလို့ချင်းច័ន្ទបាគូកាတာលីច័ន្ទបាគូកាပြီးတော့ខៃမြုံပြတော့ ਆ កမ္မဒានីករណៈបောပဲអាមមានလိုက်တယ် ਉਹ တန်းတန်းទីရတာပဲကဟုတ် ச ုပ်စန်းစားနေမဟုကောမလိទេပါလို့ច័ន្ទបាគូកាပြီးកូកាလို့ဆိုတော့ तू ပြောတဲ့စကားကိုခៃပါစီခြင်းလို့ခៃပါစီခြင်းဒានីករណៈဒါမြဲ त ဘောအပြင်ခៃပါစီတာຫມုပ်ပဲနဲ့ त ဘောတရားနဲ့ຫມုပ်ပဲနဲ့ច័န်ကူច័န်ကားနဲ့ခៃပါစီတာအာကုန်နဲ့ခៃပါစီတာဒါကြောင့် ਆ កမ္မဒានីករណៈအတန်းទីទីရတာပဲ နောက်ပြီးတော့တထတေတပိအတ္တိနေရတိဗဟာတိဝိဒ္ဒံဒိတိတပတ်တိအဲ့ဒါအစိတ်ဝဆနာမတပတ်အပေါင်းဝဆနာထကိုပြောခြင်းကြောင်းနောက်တစ်ပုတ်ပြောသွားပါပြီတပတ်မှာတပတ်တပတ်တိအဲ့ပက္ခန္ဓရအဲ့လိုဘာလို့အစိတ်ပုတ်ရဲ့အထိပ္ပာယ်နဲ့အပေါင်းပုတ်ရဲ့အထိပ္ပာယ်မတူလို့ပက္ခန္ဓရတပတ်တပုတ်တပတ်တိတပုတ်အဲ့လိုပြောတယ်အဝိဇ္ဇာညွန်လက်တယ်အတန်းတွေသိရတာလေအသေးတိုင်းစဉ်းစားနမဟုတ်ဒီအသင်္ကေတာလိပြောတာဟောတဘောတရားနားမလည်တော့ သင်္ဂေတနဲ့လွန်အောင်ပြောပြတာပါမှာလေအောက်ကတော့နဲ့ဟိအာဂမတာတကညာဘကကိုပြဥအံအေတာကအာဂမတာတကညာဘကကိုပြဥအံအဲ့တော့အပြည့်စုံပြောပြတာခင်ဗျာအဲไอ้၃မျိုးတွေကဒီမှာတာတကတခုလည်းပြထားတာတွေ့လား ေအာဂမတာတကညာပကကိုပြအူးအံပြအူးအံဆိုတဲ့နေရာမှာစိုးဝံလဲရအဲ့လိုတခါလဲအဲ့နဲ့ပြတော့ဩအာဂမဒန္နိကရဏဝါကြဩကောမလေး ਨੇ သူကဂျန်နဘာကိုကားရမှာလို့ဣဒတ်ဣဒတ်တပတိပစ္စတပတိတိအေတံ ဣဒတ္တပတိပိဿဒ္တပတိဟူသောဤစကားကိုဘဂဝတာမြတ်စွာဘုရားသည်ဝုတ်တံဘီဟောတော်မူအပ်သည်တာလင်သည်အဘမဟောရာတော့လို့အာဒါရထဲ့ပါဆိုလို့ချင်းဓမ္မပတိဓမ္မဟောရာတော့ဓမ္မပရမဟောရာအက္ကာရာ၄စုဓမ္မပရဟိများရ အာတ္တအရောထ no. no. ဲမှာဆိုတော့တခြားအရမသိဘူး။ဘယ်ကျမ်းလုံးလို့မေးတာဗျ။အာဒါရဆိုဘယ်ကျမ်းမှာဟောတာရောအာဒါရဓမ္မပရိဓမ္မပဒ၌ဓမ္မပရိဓမ္မပဒ၌ဟုတ်တံဘီဟောတော်မူအပ်သည်တာလင်သည်အဲ့ဒါတတ်တအာကာရအန္တောဂရဏဣဒတပတိပစ္စတပတိကိုအနမပေးပဲနဲ့တရားလိုအတွန်းတွန်းလိုက်တာတွေ့လား။အဲ့ဒါအဲ့ဲ့လိုအတွန်းတွန်းပေအဋ္ဌအန္တောဂရဏအလိုလို ဟိအာဂမတာတကညာဘကကိုပြဥအံဤတဤပစ္ဆုတ်ပံလောက၌ကံမတပ်ပဏီနာကံဤပူပံချင်းဖြင့်တပ်ပတိပူပံဤပစ္ဆသမလုံးလောကတို့ရောက်၍ဆံနှလုံးတို့တို့ရှင်တောပစ္စည်းအဲ့ဒါကြောင့်မလို့ြွေလို့ပြီးတာဤဤတ အိဆာပဋိဆာမှာရှိတဲ့အိဒဲနဲ့ဒူဒူပဲပိဿဓမ္မလုံလောကသို့ရောက်၍ပိဿဓမ္မလုံလောကသို့ရောက်၍ပိဿဓမ္မလုံလောကသို့ရောက်၍ဝိပါကတပ်ပနေနာအချိုးအချိုးဖြင့်ပူပန်းခြင်းဖြင့်တပ်ပတိပူပန်း၏ဒီဘုရားမှာတဲ့ကံတွေလုံဆိုင်ကာလမှာမိုက်တဲ့ရုပ်တွေအလုပ်တွေကံအလုပ်အလုပ်စိတ်သေးစေပူပန်းတယ်ဥမခိုးတယ် ရုပ်ခိုးကတော့မဟုတ်ရဲ့ပူလောင်ပူလောမဟုတ်ဘူးကွာဘာလို့များမြည်သွားမလို့ဝိုင်းတားကြမလားဝိုင်းဟိုင်းကြမလားရပါမလားဟိုအရင်ကထားတတ်မလားအဲ့လိုမျိုးပေါ့တနည်းအားဖြင့်ခိုးချင်တဲ့စိတ်ကအကုသိုလ်စိတ်ဖြစ်နေတဲ့ပူလောင်နေတယ်တွေ့လားဗျာဒါပိဿုဗံဘောကမှာကံမတ်တပနကံဖြင့်အကုသိုလ်ကံဖြင့်ပူပောင်ခြင်းတိုးတရာမရေးကံဖြင့်ကိုအကုသိုလ်ကံဖြင့်လို့ဒီလိုထည့်မှကောင်းလို့ကံနဲ့ကံရှိတော့အဲပိဿာကျတော့တမန်လုံးလောကရောက်တော့ဘာဖြစ်တွုံးလဲတမန်လုံးရောက်တော့ငရေရီကြရတယ် ရောက်လာပြန်လဲဥษาမွဲစင်းရဲ့ဖြစ်တိုင်းကို့လေဟိုတာမျိုးတွေအဲတူဥษาမပေးမနဲ့သွတော်ခိုးတဲ့ဥษาဘလောက်စီးဝတ်လို့လို့စီးဝတ်ပြီးအကုန်ပြောင်းတာအဲဒီလိုတော့မှတခါစင်းစားတာတူမြောက်ဥษาကိုခိုးခဲလည်းမသိဘူးကွာအလုံးမှာဘာရရအကုန်ပြောင်းတာလို့လို့ကျန်တယ်ဥမရှိဘူးအဲ့လိုမျိုးအဲ့လိုမျိုးပဲကစင်းစားကြည့်ဗျတူမြောက်ဥษาခိုးသွားရင်ဟိုမှာခိုးခံရတဲ့ပုဂ္ဂိုလ်မှာဥษาဒီရှိသေးလားကဲရှိပါလားပြောင်းသွားတာလေအဲကြောင့်ဥစင်းတို့တူတော့အဲ့လိုမသိဘူးဗျာတူကခိုးခဲတဲ့ကံရှိတယ် မအာ icate, းဥစ <v Anyway, S 1> ားတွေ हूं シャンシャンရမယ်လို့ထင်တာဗျာမဟုတ်ပြောင်းရတာตัวเอ ള് ခါအဲ့ဒါဆိုမပြောင်းမဲနဲ့အဲ့ဥစင်ချိုးကြည့်ပြလို့ရနေမှာအများကြီးရှိတာဘောတည်းအဲ့ဒါပြိ့တာမရှင်းလည်းပဲအဲ့ဒါဖုံးခဲ့တဲ့ကံလုပ်လာဗျာရှင်းလည်းပဲပြိ့တာမလှဘူးသူကိုလဲမစားရက်သူများလည်းမကြွေးရက်အဲ့လိုကြီးတွေဗျာအဲ့တော့ကြတော့သူချမ်းသာတယ်မို့ဥစင်ကချမ်းသာတော့တယ်နာပြိ့တာဖြစ်နေတာဗျာဟိုဒိုင်းဟုတ်ဗျာမနောကလည်းလူလားကြီးကြအောင်မနောကို လူလာမလို့ဝင်นูကြည့်ကြဟောတယောက်ကမို့ပြိတ္တာလူနေတဲ့လူမနှုတ်တာပြိတ္တာကိုလည်းမစားရသူများလည်းမကြွေးရအဲဒါကိုကျတော့မနှုတ်တာရက်ခါအားရှိတော်သားဖြစ်နေတယ်တစ်ချက်လို့အိမ့်မခံဘူးကွာအလုံးသမောဆိုတော့တန်းထုတ်ပြက်တယ်ဝန်တိန်ကအဆမရှိဘူးမြတ်စွာဘုရားမြတ်စွာဘုရားသာသနာတော်မှာအာဓိကမ္မိကတ္တာအနာပတ္တိချောက်ရမှာလားအဲ့ဒါဝန်တိန်တွေ့လားဗျာဝန်တိန်ပေးတယ်ဘာလို့ หม่ำเมรุมิวย์ปาราซิกะจ่ะเลยสินธุเถปาราซิกะไม่จ่ะอูเมรุงแลมีวย์อูล่ะติ๊กขัตโตอภิวัญญาเบธีมีวย์น่ะมา3กระดองมีวย์ราเถเออพะยะตุปาราซิกะจ่ะไม่เปลียวอูมะตั่มะเตยโหล่ตุ๊ยล่ะพะยะวานเต็งบี้ดิอ you know, well, ูเข้ามาไม่สิอูดาพะยะตอซันน่ะหมูโหล่พะยะอธิกัมมีฆะดะดิกองส่าดงจูราซอรออะชะเมียบ่าวโล่ไม่เปลียวท่าร้องเนตุเปลี่ยนเปลียวมาเลยล่ะพะยะเอ๊ะไอ้อะโซประมาปกวะนาบัตตินอกปกโห่ไอ้ไดเลยจ่ะอ๋ออะโหล่พะยะไอ้ไดนี่เนี่ยซอพะยะนี่ล่ะไอ้ไดนี่พะยะ အကြရောမင်းလူလာကိုကိုပြန်ကြည့်ဦး။ဦးဇွန်တို့အဲ့လိုမို့ပစိုးအိမ်နေဝင်လာလူပဲထင်နေရတယ်။သမိုင်းလေးအိမ်နေဝင်လာလူပဲထင်နေရတယ်။တို့တို့တငံလေးပါလာနဲ့ဖုံးမဲထင်နေရတယ်။ကြီးအောင်ဟိုကိုရင်ရဟိုတကာဆက်အားစီမဟုတ်နိုင်ငံမချင်းနဲ့ဟိုပါတီမကြိုက်စသည်အရပြင်ပေါ့။ဒီမှသာသနာရေးမဟုတ်ဘူးမနိုင်ငံရေးအကြောင်းမျိုးနိုင်ငံရေးတွေမှာသူပဲတည်တလို့လို့။သူလည်းဝင်လို့နေတယ်မဟုတ်ပဲနဲ့။ဟောအဲ့လိုကြီးဘာဖြစ်နေအောင်ဆိုတော့ဒီမနှုတ်တာယက်ခသမဏယက်ခသလိုအဲ့လိုဖြစ်နေတာဗျ။လူအစ်စ်ရန်စတူကိုဆိုအရမ်းခက်တယ်အဲ့လို။ ပပစီတဲ့ဘာ వో ဒုံလဘောဂျမ်းဖြစ်နေတော့မင်းရှာရှိစမ်းဒုံလဘောတအားတွྱက်ခက်မိမယ်ဘုရားတော်ကတော့ဒုံလဘော်တရားတွေမှာဟောတာမလို့တက်တာဘောဒုံလဘောလူတန်တန်နဲ့လူစိတ်တကယ်ဖြစ်နေဘက်ကိုမင်းတရားရှာကြည့်အိုးတကယ်တွྱက်ခက်မိမယ်ဆိုတာတကယ်အတိုင်းဖြစ်လာတာပဲကဘုရားဟုတ်တယ်တကယ်တကယ်မှန်တာပဲလို့ဒီလိုအဖုရားဒုံလဘောတရားအတိုင်းမင်းကြည့်ညို့သူသမ ्या လူလူတီးတော်ကလူပုံတန်နဲ့လာလို့လူဆိုဒီတော့ဒုံလဘောပဲဖြစ်တော့မလို့လူတို့ဘက်စိတ်တက်နေမှာမဟုတ်လားဘုရား အ <c oughs> <c oughs> like so so ဲ့လိုရ so ု對對ံမှုတိော်အဲ့တိုင်းနေဘုရားဟောတဲ့အတိုင်းဈာတော့ဆက်ဆာပပဆာရလို့ဘေကောင်လူစိတ်ရှိတုံးဘေအရှင်ဘုရားကယဟန်းစိတ်ရှိတုံးအတိုင်းရှားတာဘေကအဲ့ကြောင့်အကျိုးကလည်းပဲဆင်းရဲနေပြီဥစ္စာတွေရှိတော့လည်းမစားအောင်မတော့အောင်မဝင်းအောင်ဒီဥပမာလေးရှိတော့ဒီဥပမာလေးဥစ္စာရှိတာအောင်ဒီတော့ဒီမှာကြာကြီးနေခဲ့ပူတာအောင်သူဘူးလိုက်ကဘူးလိုက်ပိုင်တယ်အဲ့လိုမျိုးတူသားလူဆိုးဆိုတော့အဲ့ကောင်ခိုးမှကြောက်တော့ ညာနာနေရှုပ်ရှုပ်ဆိုလို့ရှင်ဒီလိုလေရှုပ်အတန်းကျန်တန်းနိုးရှုပ်ဆိုကြထားရှိတယ်ဘယ်လိုရေဘူးရေရေးစီပြရတာအဲ့ဒါဟူအောက်ကဟူအမိုက်ပုံးချရဲတော့ထက်ပြန်မီစဉ်းစားတယ်ဒီကောင်အမိုက်တော့သူတွေ့တော့လိမ့်မလို့ဒါကပြန်မလဲပြန်မီဟိုဗီရိုအောက်တော့ထားပြန်မီသူ့ခေါင်းအောက်ထားပြန်မီခေါင်းအောက်ထားတော့သူအောက်တော့လို့ရှင်သူနားခေါင်းခေါင်းနှိုက်ပြီးမှာကြောက်ဟိုထားဒီတာအဲ့ဒါဒါကောင်ကျိုးဖြစ်နေတာအဲ့သူလည်းမစားဘူးသူလည်းမဝဲဘူးဘာစားတော့ဆိုတော့အဲ့ဒါငရုတ်သီးနဲ့ငှက်ချောက်ကြော်ဒါပဲ เอองาเน่เนาะงาอะไรไม่จ้วยเน่หลุเออตูပြောတော့မောင်နှမချင်းဆိုတော့နင်းซားတိုင်းงาไม่จ้วยเน่เนียนပြိတ်တတ်လုซားတာလားงาณနှသားလူပဲซားကျင်တာလားအိမ်မာနေအဲ့လို့ဒီသက်လုပေးတယ်ပြေအဲ့လုတော့လုပေးတယ်ပြည်ဆောင်တော့မပေးဘူးซားကျင်တော့จ่ายတာซားအဲ့လုပြေอ่ะโอ้အဲ့ကြည်တယ်ဟာအဝတ်တွေအထည်တွေဆိုတော့တက်တာဘုံမြောက်မြားဆိုတာနော်အပေါင်းခံထားလဲတို့အပေါင်းခံလဲတို့တူတာတူရအောင်လို့အပေါင်းခံတော့မဟုတ်အစ်တကြီးအပေါင်းခံတာစကင်းနေမရဘူးပြန်ย้อมဆောင်ထပ်ဝဲနဲ့ย้อมဆောင်လို့ရအောင်လို့အမအားကြီးအဲ့လုလု သူတို့ရရဆုပ်ပြတ်တနေတာပဲအဲ့လိုမျိုး။ဟောဘုရားပြိုးရမှန်လိုက်တာလုပြိတ်တယ်။ကိုယ်လည်းလည်းမစားရမဝမိ။ရမ်းပြိတ်တယ်။အာချိုးကြည့်ပြီးတော့ပြတာသူများလည်းမပြီးကိုယ်လည်းမပြီးချင်သူပေါ်ကြုံပြကြုံဒါပဲပြကြတယ်။စိတ်คิดတော့ဘယ်ပုဂ္ဂိုလ်ကိုပေါ်လို့ဆိုအတိုင်းပေါ်တာမဟုတ်ဘူး။ရေရင်းပေါ်တယ်လို့ပေါ်တာပဲ။ရေထဲမှာဦးတို့ရေခတ်ဖူးလားကေ။မဟုတ်ပါဘူး။နေတိုင်းခတ်နေရလေ။နေတိုင်းအများကြီးကုန်တော့မှာလား။ကျွန်တော်၁၀ဥခတ်ကြည့်ဥတရခတ်ကြည့်ဘယ်လောက်ကုန်လဲစမ်းသາດကြည့်ပေါ့။ဒါပဲပြန်ကြည့်လိုက်တော့ဘယ်နေတော့။ ပြန်ရှိနေတယ်ပဲလေကြီးရတွေ့လားဗျာအဲ့ဒါမှမဟုတ်စွန်းတော့အဲ့ဒါလူသားတွေရောသုံးဆောင်ခြင်းပေးလဲပေးကန်းတယ်စီသက်စီနေတယ်ဒါမျိုးဖြစ်ရတာအခုကကိုယ်ပေးလိုက်ရင်ကုံမဲဆိုတော့တိတယ်မပေးဘူးဘာလိုမျိုးဒါတော့ဒီမှာငါရှိတယ်တော့ပြတာတာတို့တောင်နေချင်းလဲအလိုပဲဘာမဟုတ်မုန်းနေနေတော့မပြတာတာအရှင်များတာဘုံလားဗျာတော့အာစဲကြီးအဲ့မုန်းတယ်တစ်ရှိကတ်တယ်မစားခြင်းဘူးလေအဲ့မှာဟိုမဟုတ်မုန်းနေမုန်းအားစဖို့မှကိုယ်ဝန်တွေပေးလိုက်ကျွေးလိုက်တယ်ဗျာလို့ငါကျွေးမနေဘူးဥ အဲ့လုံးသုံးခံရစားလိမ့်မယ်တွေ့လားဟုတ်ဒါသာဓမရေသုံးလိုက်လို့အာတော်သားတွေတာအကောင်းကောင်းစဉ်းမှန်ဘူးတွေ့လားသုံးသုံးသုံးတဲ့ဘက်ကမရောက်လာတော့တွေ့လားဘုရားကဲအဲ့တော့ကိုရောလဲမပဘဘဘဘတပြော့စားတယ်ဘုရားလို့ဟာဒီဘုရေမလဲရမှာဘူးဒီချောင်းလုံးမဟုတ်ဘူးဒီမှာဒီမှာတာမကြည့်တာဟိုမှာဒီရောဘီရောနှလုံးရှိတယ်ဘုရားအဲ့နှလုံးလုံးအဲ့မုံမဲ့သေးစားတွေရှိပဲဒါသမျာလူလဲကျွေးရကိုယ်လဲစားရတာကိုရောမစားရင်ဘေးလိုထားအတငယ်ချင်းဆိုတော့ပြောလို့ကောင်းတာဘို့အဲ့လိုမျိုးလေး အဲ S <S ့တော့ကျွန်တော်ဂျဟန်ပြိတားလူပြိတားဒါမျိုးတွေဥစ္စေတော့ကိုယ်ဘယ်လိုဟာယူလဲကိုယ်နည်းနည်းစဉ်းစားကြအောင်ဒါမျိုးဥစ္စေတော့ဟိုတနေ့ရတော့ဒီဟိုတနေ့ရတဲ့မှာပါတာဟိုလူတန်းလူတန်းလူဖြစ်ပါစေဆိုတာလူတန်တာစီတိုင်းလူစိတ်မဖြစ်ဘူးနားလည်လားဗျာလူနဲ့လူလန်းလူဖြစ်ပါစေနတ်ဖြစ်သူတန်းနတ်ဖြစ်ပါစေဗိမာဖြစ်သူတန်းဗိမာဖြစ်ပါစေယဟန်ဖြစ်သူတန်းယဟန်ဖြစ်ပါစေအဲ့စကားကြီးကရုပ်တဲ့နားမလဲဟာဖြစ်ပြီးသားယူဘာလို့ဖြစ်အောင်လုပ်နေတောင်ဖြစ်တတ်တယ်ဗျာတန်တန်တန်ဖြစ်တာ สิ่งอตวินญาณมันဖြစ်သေးဘူးတွေ့လား भैया อะตู่ไอ้อึลบอกราดิก็จิบาหล่ะหลุยกเลิထုဓာจิบาหล่ะတကယ်ဟိုတခြားဆိုလို့ချင်หลุยกเนี่ยတူအောင်ထုနိုင်တယ်တကယ်ဟိုအသက်ဝင်နေအတိုင်းပဲอตวินน่ะหลุอသက်ရှိလားရှိပါဘူးရုပ်တုဖြစ်နေတာတွေ့လား भैया ရုပ်တုဖြစ်နေတာยันยုပ်တုหลุยုပ်တုအဲ့လိုဖြစ်နေတာဗျာလူ့အသက်လည်းမထက်ကြဘူးยันสุလည်းยันอသက်လည်းမထက်ကြဘူးไอ้อึลบอกราဗျာအဲ့ကြောင့်မအသက်ဝင်တာဘာမှလည်းနားလည်းမဟုတ်ပါဘူးလူโลกอ่ะไอ้อึล အဲလိုပိစုတ်ပံလို့ပြောရင်ကံနဲ့ပူပံတာတမလုံးမှာကြတော့အကျိုးရရဆိုးလို့အကျိုးနဲ့ပူပံမှာတွေ့လားခင်ဗျာဒါကြောင့်အခုဝါကျမှာဆောင်းဝဲစကားနဲ့ပြောလို့ရှိရင်အကာရဝါကျမှာကတိုင်းပုတ်ထည့်၍ဗ ார တဲ့ရောအဲတော့ကွန်မန်နဲဆိုအကာရနော်ဒီအကာရအကာရဝါကျနဲ့ကတိုင်းပုတ်ထည့်၍ အဏ္ဒီရမဏိယမဒီလေးဖြစ်တယ်အကာရမလည်းခတိုင်းမုတ်ထရမယ်ပစ္စုတ်ဗံမာဆိုရင်ဘာနဲ့ပူလောင်တာရောမကောင်းမှုပြုခြင်းကာလမို့လို့ကံနဲ့ပူလောင်တာဘာနဲ့ပူလောင်တာရောတမလွန်လောကချင်းဘာနဲ့ပူပန်းတာရောဝိဘကတပ္ပိဏ္ဏလေးဘုရားအကျိုးနဲ့ပူပန်းတာဘာနဲ့ပူပန်းတာရောအဲစီရီတက်တက်ကြည့်နေတော့မအလုပ်ပြောခက်နေဘယ်လိုများအလုပ်လုပ်ကြမလဲပစ္စုတ်ဗံမာကြတော့အကုသကံနေပြုတဲ့အတွက်ဘာနဲ့ပူပန်းတာရောကံနဲ့ကံနဲ့ပူပန်းတာ တမလုံကြတော့အကျိုးဖြစ်တော်ပြီလေဗျာအကျိုးတွေလည်းမကောင်းတော့ဗာနဲ့ပူပန်းတော့အကျိုးနဲ့ပူပန်းတာဘောဗျာအပူပန်းခြင်းနှစ်မျိုးဒါဟုတ်ရှေးရတပ္ပတိအယားဒါလည်းအပူပြောပြနိုင်မဟုဦးဇနောအဲ့ဒါကြီးနားမလဲရာမကောက်တတ်ဘူးဒီတော့ခဏနော်ပြောတာတော့တပ္ပတိအယားနားမလဲဘူးရာကောက်မပေါ်ဘူးလို့ကိုယ်စိတ်တည့်ထင်လို့ရှိရင်အဲ့မှာသူကရိုင်းပတ္တိထည့်ပြတာတော့ကမ္မတပ္ပတိနာရတဲ့အကုဒုကညာဤဗာလဲတော့ပစ္ဆတတပ္ပတိနာတပ္ပတိအယားဝိပ္ပစိတ်တို့ပါဤဗာရတော့ ဝိပဿနာစိတ်တို့ပဲญาဤဝိပဿနာစိတ်တို့ပဲဆိုအကျမ်းင်းပြောတာဘာဝိဘက်တုံဆိုရင်ရှင်းရမှာအကုဒုကံဆိုရင်နောက်ကပါတော့အကုဒလာဝိဘက်စိတ်တို့ပဲญาဤတွေ့လားခင်ဗျာအဲဥစုံတော့အဲ့ကောက်တာမဟုတ်ဘူးဆိုတော့အဲ့ဒါပြောတာမကောက်တဲ့ဒုတိယနေ့ကလုံးမရဘူးလေခင်ဗျာဒုတိယနေ့ပထမဆောက်ကောက်ရတော့ဒါမြအများကြီးတော့မဟုတ်ဘူးပေါ့ရှင်းရမရှင်းရတပ္ပတိကိုအကုဒုလုံးမမြင်ဥစုံဖြည့်တဲ့အခါမှာအကုဒုရဲ့ပဋ္ဌံအာယောနိသောမနတိကာရအတ္တတမတဝနာစသည်မထုံနိုင်ဘူးနားလည်လားခင်ဗျာ အဲ့တော့ဣဒ္ဓတပတိနိုင်တပတိအရာပရမထတေယကူပြု၍သူတို့ကြောင့်လည်းအပြင်းကြီးပြီတော့တရားမထဲတော့ကိုပြုပြီသူတို့ကြောင့်လည်းအရာကောင်း၍ဟိုအစွမ်းနာလူပေါ့ဗရထာဏဩရုံဆောရုံဆာဟာရဗရထာဏ niti ထုတ်ပြခဲ့ပါဆိုလို့ရှင်ဥပဇနောအဲ့ဒါကိုအကုတုလိုကောက်မှန်းသိမှအာယုန်နိသောမနတိကာရာစိုက်ထုတ်တယ်မလားဘောပေါလားဗျာဟောကရိယာပုတ်တိုင်းကိုကုတုကောက်ထားလားအကုတုကောက်ထားလားဒါအရာတွေတခြားနားလေပါဗျာအဲ့ဒါဆရာနားရလေဒါတွေကဘာမှမဟုတ်တော့ဘူး အာဂုဒ္ဒကံရှိမှဆိုတော့နောက်ကတပ္ပတ္တိကိုမမေးဘူးမင်းရှေ့ရတပ္ပတ္တိကိုမေးရတာဒါမျိုးလေးပေါ့တကယ်လို့နောက်ကတပ္ပတ္တိမေးခဲ့ ਧੀ ရှိတော့ဖြေတောင်းညီကိုပြောပြဦးမယ်ဝိပ္ပလအကျိုးလားအကျိုးဟဲ့အကျိုးကဘာကြောင့်ဖြစ်တာရတော့ဟဲ့အကျိုးကဘာအကျိုးတော့ကံဘာကြောင့်တော့ဒီနေရာမှာဘကံတော့တွေ့လားခင်ဗျပုဇွန်ကောက်နေကြအရာကောက်နေ냐အာဂုဒ္ဒစိတ်တို့ပဲကောက်နေကြနေရာမှာနောက်ကတပ္ပတ္တိကဝိပ္ပစိဖြစ်နေတွေ့လားခင်ဗျ วิบาสิทธิ์ဖြစ်နေတဲ့အတွက်သူ့ရဲ့အကြောင်းကအာယောနေတော်လူဆောက်လို့မရဘူးအာကုတ္တ์စိတ်သေးတွေ့လားခင်ဗျာဘောပေါလားเนาะวิบาสေကောက်ထားလို့เนาะ in the pisatappari ma tappariya ဆိုရင်အာကုတ္တဝိဘတ်စိတ်တို့ဘက်ကိုယူ၍၎င်းဤထෝဤလို့လည်းရထෝဤပဋ္ဌံကအာကုတ္တ간ထෝဤပဋ္ဌံကအာကုတ္တ간ထෝဤပဋ္ဌံကအဲ့ကြောင့်အဲ့မှာအာယောနေတော်မဲ့တိကာရတွေ့လား ပုဇွန်ကောက်နေတာဝိဘဘာလဲကုတို့အကုတို့ကြီးကောက်နေတာဆိုတော့ဝိဘကောက်ရင်ကြောင်မစိုးလို့နော်ဝိဘကိုကောက်တဲ့အခါမှာဘာဝိဘတုံးကြီးရတယ်မကောင်းတဲ့အချိုးဝိဘမို့လို့မကောင်းတဲ့အချိုးဝိဘမို့လို့အဲတမ်းမှာအပယ်တဘုဒ္ဓကြာတာကြီးပါတယ်ပါတယ်ဗျဘောကြအပြည့်စုံလို့ခြင်းအဲ့တော့ကြတော့အချိုးဝိဘကိုကောက်လို့ခြင်းအာယုန်ညီတော်တမ်းမေးရအောင်အကုတို့ကိုပဒဋ္ဌံစပြန့်ရေးရတယ်တွေ့လားဗျာအကုတို့စကောက်ရင်သူ့ရဲ့ပဒဋ္ဌံစရေးအာယုန်ညီတော်မနတိကာရေးရတယ်သဘောတော်လားဗျာဒါဝိဘတခုတိော်လုံးပြရတယ် ဘလုကတိက္ကတမြေမြဖြစ်တော့အောင်ပြောရတာ။အာဒါတော့ကံတော့ကျောင်းနေပြီးအကျိုးကြတော့ဘလို့အကျိုးစိတ်ကောင်းရင်ဘလို့ဖြစ်မနှုန်းနဲ့ဖြစ်မစိုးလို့အဲတိုင်းပဲ။ဒါတိုင်းကတိုင်းပုတ်တိထဲ့မယ် either တပ်ပတိမှာဘာထဲ့မနှုန်း။ကံမတပ်ပနေနာပစ္စုပန်ဘဝမှာအကုသို့ကံนี่ကျူးလွန်တာမလို့ကံနဲ့ပူလောင်တာဟုတ်လားခင်ဗျာ။တမလုံးမကြတော့ဘာနဲ့ပူလောင်မနှုန်း။ကျိုးနေဘာဘာ။အကျိုးနဲ့ပူပါမှာဟာကျွန်တော်ရှင်းတော့ပြောနေပြီးနူနေပြီးနေတိုင်းစိတ်ဆင်းရဲနေတာတွေ့လားခင်ဗျာ။နေတိုင်းစိတ်ဆင်းရဲနေတာ။ အဒုက္ခတာဖြစ်ပြီးနေတိုင်းနေတိုင်းတနေ့တိုင်းဖြစ်တယ်မဟုတ်အဲ့လိုစိတ်တွေဖြစ်နေရတာကိုပြောတာဗျာကဲအဆုံးကြတော့ဣတိအေသောနေတဣတိအေသောနေတဣတိနဲ့အေးတံဝဆနာလှမ်းတွဲအောင်ဣတိအေတံဝဆနာဣဇဂါကိုနေတဝဆနာဣဇဂါကိုဘဂဝတာမြတ်စွာဘုရားသည်အာထာရထက်ဓမ္မပတိဘာလဲတော့ဓမ္မပတိဓမ္မပရပါဠိတော်၌ ဘုဒ္ဓံပြဟောတော်မူအပ်ဒီသာလင်သည်နောက်တပတ်တည်သွားဒီထဲမှာတော့သူว่าရောဘုရားလို့ထည့်တယ်ဖေက်ရောရောဘုရားလို့ထည့်တယ်အဲ့ဒါနေကြတော့မှန်မှန်ဘို့ရုပ်တဲ့ကျင်တော့ဟိုမှန်နေအတိုင်းပဲဖေက်တပတ်တည်ဆိုတဲ့စကားကိုဘထုว่าပြောတာတော့ပုံနှိုင်းရပြထုว่าပြောတာတော့ အဲ့လိုမြတ်စွာဘုရားတို့ကမနာရာတိမချီညူတိတရဏဂုံမဒီတိအရိယမဖြစ်သေးတဲ့ပုဂ္ဂိုလ်မှန်တယ်များမြတ်စွာဘုရားကိုဂေါရမအလိုပဲခေါ်ကြတာတွေ့လားခင်ဗျာဒီဗုံတော်ကြီးကအခုမှလာစဲတုံးရှိသေးတယ်လေခင်ဗျာဖះရောမပြောဘူးသူကတပတ်တိဘုံဘောရမောဘာလဲတော့တပတ်တိဘုံဘောရမောတပတ်တိရဲ့နောက်မှာသူနဲ့ဝိဘတ္တူပုဂ္ဂိုလ်ကဘယ်လိုတော့ဘုံဂေါရမောတွေ့လားခင်ဗျာအဲ့တော့ရောဘုံရောဘုံဂေါရမောအတိုင်းဖြစ်ရတာခင်ဗျာဒါမယ့်အဲ့လိုမဟုတ်ရုပ်တကြည်မှန်တယ်အတိုင်းနည်းခင်ဗျာရောဘကောပါတယ်ဒီလိုတော့မကြိုက်ဘူးမဟုတ်လည်းမဟုတ်ဘူးခင်ဗျာ အဲ့တော့တို့တို့ကြိမ်းလဲပြမှာနော်အတိုင်းသူဖျောက်ဖျောက်ပြောတော့ဆိုတော့ဒါရောပကောထည့်ရမှာပေါ့တို့တို့ကြံသွားတာမဟုတ်ဘူးမှသူ့ရမှာပါဠိလိုမှတိုက်ရပါတယ်ဗျာတပတ်တိဘုံဂောရမောလို့တိုက်ရပါဘူးကုသလာဓမ္မကုသူရကုသလာရအောင်မှာဘာတိုက်ရပါတော့ဝိဘတုပုဓမ္မဒါကြောင့်မဟုတ်ကုသလန်တည်တည်ကုသလာပေါ့ဒါအချမ်းပြောပြတာတကယ်ကုစီတိပါပကိဓမ္မတလန်တိတလယန်တိဝိဒန်တိအပကမင်တိတိကုသလာ အဲ <rul> scientists scientists. Ay, ့တော mm ့က hmm ုသ <speaking> လ mm ာပုဂ္ဂိုလ်ဆိုတဲ့အခါမှာသူနဲ့ဝိဘတုမူရင်းပုဂ္ဂကဓမ္မဖြစ်ချင်းကြောင့်အဲ့ဒီတလျံအတည့်ရရှိမှာရေဓမ္မအဲ့လိုထဲရတယ်တွေ့လားဘုရားအဲ့မူရင်းပုဂ္ဂတွေဘုရားအဲ့လိုနီးမှနီးမှပျက်တိပဲရလုံးလုံးမရဘူးဒါမျိုးကြောင်တွေတော့မကြိုက်ဘူးဖတ်တာနဲ့ဟုတ်တယ်မဟုတ်မှန်းတန်းသိတဲ့အတိုင်းအဲ့အဲ့သူထဲတိုင်းပြောမယ်ဘုရားမြတ်စွာဘုရားကိုတပတ်တီတို့ဆဲလို့ဆိုပြီးတော့ရောဘကဘောလိုထဲ့တာသဘောပေါက်လားဘုရားမူရင်းဘောကြောင့်မဟုတ်ဘူးရောဘကဘောအရှင်မြတ်စွာဘုရားသည် တထာတေနာအာကာရေနာတထာတေနာအာကာရေနာသတိထားပါဦးဇနောတင်ခဲ့တာကတပ္ပနာမိဟပကာရဝဆနီတုထာ။ <th> ပစ္စည်းဒီပကာရအနှက်မှာတတ်တယ်လို့ပြောပြမိတယ်တကယ်ဆက်ဆက်ပြီးတဲ့အခါမှာအာကာရအနှက်နဲ့ပြီးတယ်တွေ့လားဗျာ။အာကာရအနှက်နဲ့ပြီးတယ်အဲ့လိုလဲသတိထားကြပကာရအနှက်လို့မဟုတ်ဘူးအချင်းအရာဖြစ်မှာတုံးတာဗျာ။မအောင်အချင်းအရာတော့ဆိုတော့ပူလောင်ပုံပူလောင်နည်းအချင်းအရာအာကာရတွေ့လားဗျာ။ တထာတေနအာကာရေနထိုးထိုးတို့အချင်းအရာအဖျင်းဒီတပိထိုးပူပံစေတကုံသောအကုဒုဖြစ်ကုံသောတရားတို့ကိုပူပံစေတကုံသောတလုံးရင်ပြိမြဲတပကပူပံတပမှာရှိတဲ့အပ္ပစ္စည်းလေးရာဟေတုကတုတာဏစေတဘောပေါလားဗျာအဲ့ဒါကသတ္တထာ တူရဲ့အရာကောက်ကအကုတ္တလာအကုတ္တလဓမ္မာနာမေတ္တံအธิဝဆန္ဒံဆိုရဲအရာကောက်ကြည့်ပြီးတော့အပြဒီရထပြလိုက်တော့အကုတ္တဖြစ်ကုန်တော့တရားတွေ့လားဗျာအေးလေးရတို့ကိုအဲဆိုရပါလားတလုံးရင်ဒီမှာနော်ဦးဇင်းတပါးအပစ္စည်းရဆိုဦးဇင်းတို့လုတ်တတ်တော့ဘူးဟဲ့တလုံးချင်းပြောပြနေတာဗျာဆရာတန်းဖြစ်ဖြစ်တာမလီရောတန်းဖြစ်ဖြစ်အဲ့လိုတခြားသောအမျိုးသားတန်းနေမှာဖြစ်ဖြစ်အပုတ်စစ်ပတ်စစ်တွေမကောက်နိုင်ရင်အဲ့ဒါဒုတိယနေ့ပိုင်းနေမှာအရန်ခက်ကုန်တယ်အဲ့လိုလေ တောင်နေကျော်လေအရာရောက်တယ်ဆိုလိုက်ချက်နေရအရရောက်ပုံမြန်တယ်တန်းသိရတာပဲပေါ့ချက်မှာတော့တောင်နေကျော်ချက်တယ်ကလေးဟောစီလိုကိုဝင်ပေါက်စားချက်ရတာအရရောက်လို့ချက်ရတာတာပင်မန်းတဲ့အဲ့လိုမျိုးတွေဘာကြောင့်ကောက်ရလဲဆိုတော့နားလဲမပင်မန်းဘူးပြီအဲ့လိုလေအဲတော့ဘယ်ပုဂ္ဂိုလ်ဆိုလဲဘ누구ရဲ့အနှဲ့ဆိုအတိုင်းသိရတာအတိုင်းလေတေတဖေသူပူပန်းစေတတ်ကုံတော်အကုတ္တူဖြစ်ကုံတော်တရားတို့ကိုဖြစ်ကုံတော်ကရှုပ်ပါတယ်အကုတ္တူတရားတို့ကိုပူဆင်းပါတယ်အဲ့တိုင်းလေ အဂုတ္တရာဓမ္မတွေ့လားခင်ဗျာကြားရမှဖြစ်ကုန်တော်လို့ဝိจุတို့လည်းမပါပါဘူးခင်ဗျာဝိจุချင်းမှအနဲ့ရှိတယ်ဝိจุမရှိရင်အနဲ့မရှိဘူးအဲ့ဒါညဆော့ရောက်ထဲထားတာ၄ပုထိုပူပန်စေတ္တကုံတော်အဂုတ္တုဖြစ်ကုန်တော်တရားတို့ကိုအတိဖြစ္စည်းတော်မူပြီအတိဖြစ္စည်းတော်မူပြီနေရတိဖြစ္စည်းတော်မူပြီပဟာတိဘေရောမူပြီ ဝိတန်သေးတိဖြစ်ရှိတော်မူပြီအဲ့အတ္တိနေရတိကိုဖြစ်ရှိတော်မူဘူးလို့ပြောတာကသူကခဏနောက်ဥစ္စေလို့ပြောတာ哦အာချက်နှစ်ဘုတ်ဆင်းရဲတို့နောက်ဘုဒ္ဓအနယ်လို့ဟုတ်လားခင်ဗျာစေအတ္တိမှာအဲ့ဓာတ်ရဲ့အနယ်ကိုနားမလဲဘူးဆိုလို့ချင်းဟိုတော့မှမြေလို့လားဝိတန်သေးတိတွေ့လားခင်ဗျာဝိတန်သေးတိနောက်ဆုံးပုဂ္ဂိုလ်ကြီးရှေ့ပြန်ပေးတာအဲ့လိုရှေ့ပုဂ္ဂိုလ်ပေးတယ်မဆိုနောက်ဘုကြီးပြန်ပေးရတာဒါမှမဟုတ်နောက်ကအထောလို့ဖွင့်ထားတဲ့အနယ်ကိုကြည်ပြီးပေးရတာအဲဒီအတိုင်းလေး ဒါလည်းဒါဘာလို व, ့ဆိုတော့ပါရာဇိကံအထကရာဆရာကျန်တဲ့ရှင်မဘုဒ္ဓဘုရားကျန်တဲ့အဲ့နဲ့ပါဒီရေပေါ်ရလက်ခဏာတပတိတောတေတပတိတောတေတပ္ပအတ္တအဋ္ဌိတတမေဝဝိစတိဒီတပတိဟုတ်လားခင်ဗျာပူလောင်ခြင်းရှိသည်အဲ့လိုမျိုးခင်ဗျာဒါအများဆုံးတဲ့အတိုင်းအတိုင်းတပတိတောတေလိုတတ်ရရှိတယ်သူကအဲ့လိုမဟုတ်ဘူး ဟုတ်ကိတန်တ์တို့ကိုဆိုတော့ဒုတိယဒုတိယတော့တပ်ပြေတော့မှကြံတာဟာလားခင်ဗျာအဲ့ဒါဗတယောင်းလည်းတော်ပုတ်ကြံနေဆောင်ဓမ္မနဲ့ဓမ္မမတူဘူးဟာပုတ်ကဒီလိုနှစ်ပုတ်ယူရင်နှလုံးယူရင်ဘလိုအဲဒီပုတ်သေးယူရင်ဘလိုနဲ့အဲ့ဒါတို့ကြံကြတာဘာလို့ဒီပုတ်လဲအနဲ့ရှိတာပဲဒီလိုနှစ်ပုတ်လဲအနဲ့ရှိတာပဲ ਨੇ တို့လူမျိုးမှာရှိတဲ့အနဲ့ဒီတိုင်းဖွင့်ကြတာတွေ့လားခင်ဗျာအဲ့လိုနားလည်ရတယ်ခင်ဗျာနည်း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 ဆိုတော့တခြားပြောတာမဟုတ်ဘူးတလုံးနဲ့နဲ့အနဲ့ရှိရင်တလုံးဖွင့်တယ်တို့ဟိုကေနမူနာပြောမယ်ဦးစန်းတို့ဗုဒ္ဓား အခုစွနတို့တိတတဲ့ပြုဓမ္မစီခွဲရောပါတဲ့တော့ဓမ္မစီခွဲရဲ့ဆိုတဲ့ကဘုရားဗာဘုတ်တော့နာမနံပုတ်ဗာဘုတ်တော့နာမနံပုတ်ဘုရားဘုရားဆိုနာမည်ပေါ်လာလေနာမနံပုတ်ဗာတဲ့တော့အဲ့လိုပြောမစလိုဒီမနေ့ခွဲပြလိုက်ပြီနော်ဘုဆုလိုငယ်တော့ကပြောခဲ့တဲ့ကိတ်ပုတ်ကိတ်ပုတ်ဆိုတာကိုစាច់ချမ်းရောက်လိုက်မတုံးနဲ့ဟဟ ला ဗျာဘောကြောင့်ဦးနေမှာတော့တုံးတာရှိတယ်တကယ်မတုံးပါဘူးကိတ်ပုတ်ဒီဓမ္မစီနဲ့တည်ဆောက်ထားတာ ဒါပဲစင်းနေကြည့်ကြတော့အနက်ပေးကြည့်လိုက်တော့အမြဏမတွေပေါ်လာရင်အဲ့ဒါနာမဏံပုတ်ဘာပုတ်တော့နာမဏံပုတ်ဘုရားဆိုတာဗားတဲ့တော့ခရားခရားတော့နာမအမြဏနာမပေါ်လာတာလူမဟုတ်ဘူးတဲ့တွေ့လားဘုရားအသက်သတ္တတွေကတည်တာဥစဉ်တို့လူမဟုတ်တော့ဥစဉ်တို့ဥစဉ်တို့နတ်ကြီးဖြစ်သွားနတ်မဟုတ်တော့အဲ့ဒါနေဝဒီဝပါတယ်ဆိုတော့မင်းတို့အဲ့ဒါပါရောအနက်ဖရရနတ်သားလေးတဲ့ဘုရားမဟုတ်ဘူးတဲ့ဟာမဟုတ်ပါဘူးလို့မြတ်စွာဘုရားအဲ့ဒါဗုဒ္ဓပဲဗုဒ္ဓအစင်းမက်မဟုတ်ဘူးလေသွားမျိုးကြီးပါလာတဲ့သူအဲ့နတ်တော်သွားမျိုးကြီး ဖះရအောင်တိုင်းမြတ်စွာဘုရားအပြေပြတ်မို့လို့လားဗျာကဲဘောပေါလားဗျာဦးဇနောတန်တန်ကြည်ပြုနာမထက်တာဖះစိတ်ကုကြည်ပြုနာမထက်တာအဲ့လိုကြွားဟောအရောဗုဒ္ဓဖះအမိဘောလာရင်ဘာပုတ်တော့နာမနံပုတ်ကိသန်တော့ဂမှုဒ္ဒအန္တပစ္စည်းသွားတော့သွားတတ်သည်တွေ့လားဗျာကဲအမိနာမပေါ်လားမပေါ်ဘူးမလို့သူကိတ်နံပုတ်ဘာပုတ်တော့ကိတ်နံပုတ်ဘာပုတ်တော့ကိတ်နံပုတ်သူမလို့ကိတ်ဆွဲစကားထဲရတာတော့ကိတ်ဆိုတာကိတ ပြိတ္တာဆိုတော့တိကိတ်စတီကုစားတတ်ဤစေကုပိတ္တဤတွေ့လားခင်ဗျာအဲရော့အန္တပ္ပစီတွေထဲလိုက်တော့အန္တပ္ပစီကကိတ်ပ္ပစီဖြစ်တယ်ကတ္တရိကိတ်ကတ္တာအနှဲ့တွားတက်တော့တွေ့လားခင်ဗျာကိစ္ဆန်တော့တွားတက်တော့တွားတက်တော့လို့ကတ္တုတာနာလေးကတ္တုတာနာဟောတယ်အန္တပ္ပစီတွေထဲလိုက်တော့ဒါတွားအပ်တဲ့နေရလားတွားချောင်းချက်တော့လားလို့ဦးဇင်းတို့ပြောစရာလူသေးလားတန်တရားဖြစ်စရာရှိသေးလားအဲ့လိုတန်တရားယောဂါကို သွ la, ge ge ွားတက်တဲ့ပုပ်ကူလ <mel> ားသွားအပ်တဲ့နေရာလားသွားချုံပြည့်တဲ့ခြေတော်လားယင်လားဒီလိုတန်တရားတွေမရှိအောင်ကုစားပေးခြင်းကြောင့်ကိတ်တွေ့လားခင်ဗျာဒါကြောင့် WBC ခွဲထားတဲ့ပုပ်ကိုတတ်အံ့ကျောင်းညာချင်းဆိုတဲ့အမိနာမတွေပေါအောင်ပေးထားရင်ကိတ်တွေ့လားခင်ဗျာဥစုံကတုတတ်လားကမတတော်လားလားဆိုတာကိုတန်တရားမပွားအောင်ကုစားပေးခြင်းကြောင့်ဘာပုတ်တော့ကိတ်နံဖို့ဟုတ်လားခင်ဗျာအဲ့တော့နေရာဆဟိုပုပ်တွေ껫တယ်껫တယ်ဘယ်နည်းမ껫ချောက်ဘူးလေမ껫တာအရေးမကြီးဘူးခင်ဗျဥစုံဟိုမှာ ไอ้ทะตาหลีน mm. so, so, ี่มานัมเบงามมาปะระอันตะลิงกะกนะล่ะเบี้ยอะแล้วมีไม่เผื่อတတ်ดอกวุลิบาพระเยละตัปปัตติอะอย่างอะบุทธะโหซนบุทธะฎะตะปิสิเอลุมาล่ะเบี้ยถ้าสมมุติเฉยอะห่านามะนัมปุจันนาบาจันนาดอกนามะนัมปุจันนาอะห่าวุพุงนี่เนี่ยอะลุไม่มีวุไก่ปุจันยูเลยตุล่ะเบี้ยสัมมวะมาบลุไม่มีดอกไก่ปุลุไม่มีล่ะเนาะทะตาหลีนี่มาเพียงอะลุไม่เพียงหู ကိဉ္ဏံပုဒ်တော်၎င်းနာမတ်နံပုဒ်တော်၎င်းဖိရတာတွေ့လားခင်ဗျာအဲ့တော့ကိဗုကြံရွေးဆိုတော့တပည့်စီကြံပြီးတော့ခွဲပါလို့ပြောတာခင်ဗျာအဲကြတော့ဘုဒ္ဓတေတပည့်စီပါတယ်တော့ကိဗုကြံပြီးနော်ဆောင်မွေးရတော့အဲ့လိုမေးနေကိဗုကြံရွေးလို့မေးတယ်ခင်ဗျာမှန်အရမို့နာမတ်နံပုဒ်ကြီးတဲ့အဲ့ဒါဆိုလို့ချင်းတမတ်ပုဒ်ကြံရွေးတယ်လားခင်ဗျာတမတ်ပုဒ်ကြံတော့ခါကျတော့ဗုဒ္ဓဗုဒ္ဓမှာဘာလက်ဆိုင်လေးပါဦးလားအဘဒွိတတုတွေ့လားခင်ဗျာ အဲ့ဘလဆိုင်မို့ဘာတတုပပရဘာလဲတော့အဲ့ဘာဒီကာရိယာဖြစ်နေတယ်ဘာဒွိတတုဆိုတော့ဘာကာရိယာဖြစ်နေတယ်ပုတ်ခွဲတဲ့အခါမှာမူရင်းပုတ်ခွဲရတ <te v à> ဲ့လေဘာလ <te v à> ို့ခွဲလို့မရအောင်ဘသူရင်းတော့အဲ့ဒါသူဘာဒွိဒွိတတုပပထဘာလဲတော့ဩနောက်ကားကျတော့ဟိုမှာဒွိအဲ့ဘလဆိုင်လေးဖယ်လိုက်တော့ဥဋ္ဌာကြောင့်မလားဥပ္ပပဒရဒတ်ဘာလဲတော့ဥပ္ပပဒရဒတ် အမရာကောက်ကကြည်နေတာဆိုတော့ဒါလုံးကြည်နေရတယ်တော့뀌ပစ္စည်းတွေ့လားခင်ဗျာသူတို့လူမျိုးတွေမှာဘာတလုံးကလည်းပဲတွေးအတင်ချာတာမရှိဘူးလားမရှိပါဘူးနှစ်ပားစွေတင်ချာအားကြောင့်မဟုတ်ဟာတို့ဘာလက်ဆဲဆိုတို့မှာနှစ်ပားစွေအဲ့နယ်လည်းရှိတယ်လေခွာဒါဆိုလို့ချင်းအဲ့ဒီဘာဟိုဗုဒ္ဓလို့မယူနှစ်ပားလို့ယူအောင်တွေ့လားခင်ဗျာနောက်အောက်ดาวဆိုင်တွေ့ရင်စောင့်တတ်တယ်အဲ့လိုနှစ်ပားကနေပြီးတော့နှစ်ပားကနေထုတ်ဆောင်ကြတင်ထက်တယ်ဘာနှစ်ပားတော့တို့မှာဒုက္ခသမှုတဲ့နှစ်ပားရှိနေတယ်ဘာနှစ်ပားရှိနေတော့ အဲ့တ the ော့ဘာကနေပြီးတော့မက္ကဏီရောတာဖြစ်သွားအောင်ထုတ်ဆောင်ကယ်တင်တာမက္ကဏီရောတာဘက်ကိုဆောင်သွားတာကယ်တင်တာတွေ့လားခင်ဗျာအားကြောင့်မလို့ဗုဒ္ဓဒါဆိုလို့ရှိရင်ဒွိသက်တုပပဒနှစ်ပါးမှထုတ်ဆောင်ကယ်တင်တယ်တော့ကြောင့်ဗုဒ္ဓမြည်အီဆိုလို့ရှိရင်နှက်ကသင်္ချာဖြစ်နေတယ်တွေ့လားခင်ဗျာနှက်ကဘာဖြစ်နေရောအားဆိုတမ္မပုဖြစ်သွားပြီတွေ့လားခင်ဗျာအဲ့လိုသူတို့တလုံးချင်းသူတို့ဘာသာမှာရှိရင်တဏီဖွင့်ဗုဒ္ဓလိုဘုဒ္ဓလိုလည်းနှလုံးတွဲပြီးတော့အဘိဓိပ္ပတ္တိကိုရှိရင်တဏီဖွင့်တွေ့လားခင်ဗျာ ဒါမြဲအဲ့ဒီနည်းနည်းလေးတွေရတခြားမဟုတ်ဘူးတို့လူမျိုးတွေမှာရှိတဲ့တလုံးတည်းနဲ့အဓိပ္ပာယ်ဖွင့်တာနှလုံးတည်းနဲ့အဓိပ္ပာယ်ရှိတာဆိုနှစ်နည်းဖွင့်တယ်တို့လားဗျာအဲ့ဒီမှာလဲသူကအဲ့လိုပဲအာတို့ကအတ္တိမှအတ္တဟောကွာတော့ဝိတ္တနာအနှက်ယူရင်ကွာတပုတ်ဖြစ်နိုင်တာပေါ့လေအဲ့လိုယူတာနော်အဲ့ဆိုဟိုကကြတော့အဲ့လိုမဟုတ်ဘူးဟောတပတ်တီဟာအဲ့လိုမဟုတ်ဘူးတိပစ္စည်းအဲ့ဒါအခြားဘုံမဟုတ်ဘူးလို့ယူလို့ရှိရင်အဲ့ဒါတော့ဘာပြောတော့ဘာပြတ်တော့တတိပုတ်ပြတ်တော့ရဘာပြောတော့ရသူကတော့အဲ့လိုမဟုတ်သမတ်ပုတ်ဂျန်တာတာဟုတ်လားဗျာ တမမပုံညာရဒီဆရာတဘောပေါက်လားဦးဇနောဟိုမှာတိတိပို့ကြရဘယ်လိုလုံးမနုံတဘောအတ္တာအထိတတမေဝဝိစတိတိတပတ်တိဒါမှမေကစီရောအတ္တာအထိလို့မဆိုဘူးတဘောယတ္တာအထိလို့ဆိုရတယ်ဗျာအဲ့လိုယတ္တာဘယ်ကောင်းမနုံအတ္တာတိတိဆိုမှာရောအတ္တာလို့ဆိုမှာကောင်းတာပေါ့ဗျာစကောမနုံမှာယတ္တာနဲ့ဆိုရတာနောက်ဆုံးအာရတမတကူမှာပဲအတ္တာဆိုရတယ်အဲကစီရောဒီအဖက်ကြီးကြီးတဲ့အတိုင်းနေဗျာ ဒါဒါပြန်ရှင်းရအတ္တိတို့နိရတ္တိတို့နားမလည်ရင်နောက်ကအဲ့ကိုကြည့်ပယ်တယ်ဖြည့်စီတယ်တွေ့လားဗျာအတ္တိနိရတ္တိဘာလဲတော့ပယ်တော်မူပြီဖြည့်စီတော်မူပြီတွေ့လားဗျာဒီမှာဖြည့်စီတော်မူပြီတနည်းလဲပေးထားတယ်နောက်မှာပဟာတိဝိတ္တံတိနောက်တစ်ခုရှိတယ်ပယ်တော်မူပြီဖြည့်စီတော်မူပြီနေနိုင်တယ်နားလည်လားဗျာအတ္တိဖြည့်စီတော်မူပြီနိရတ္တိဖြည့်စီတော်မူပြီပဟာတိပယ်တော်မူပြီ ဝိတံတေတိဖြစ္စည်းတော်မူပြီ။ဘာဘလို့အသည့်ယောဖြစ္စည်းတော်မူပြီးနေတာတော့နဲ့။မြတ်စွာဘုရားလားအကုတ္တသူပေတဲ့ပုဂ္ဂိုလ်လား။ဒါကြောင့်ပေတယ်ပြီးနေတာလေးဖြစ်ရနားလည်လားဗျာ။ဟိုရဟ္ဍတာလေးဟဲ့လားဗျာ။ပေနေတယ်လို့ပြီးနေတော့ဘာသူရှေ့ကအကုတ္တသူဆိုနောက်ကပေတယ်တတ်တယ်ပြီးနေတဲ့အတိုင်းနေ။အီဒီတတမတပတ်တိတတ္တာတပတ်တိတတ္တာသို့သော ឧបัน سي တ္တกုံ தோ အကုတ္တတရားတို့ကိုဖြစ်ကုန်တို့တွေထဲ့မနေနဲ့ချုပ်လို့အကုတ္တတရားတို့ကိုပေတောမူတတ်ဖြစ်စီတော်မူတတ်သည့်အဖြစ်ကြောင့်သောဘဂဝါထိုမြတ်စွာဘုရားသည်တပတ်သည်တပတ်သည်မြည်တော်မူ၏အဲ့ဒါအဲဆံမျက်နှာလည်းပါတော့ဏိယမဏိယမဏိနော်အာကာရဝကြမှာတတိုင်းပတ်ထဲ၍ လည်းမထက်တော်လေးသက်တန့်ရှင်းရှင်းလေးရှင်းရှင်းလေးထက်ဒီဘွားမှာဆိုရင်အကြောင်းကံတွေလို့လို့တိုင်မတ်တက်ပဏီနားတွေ့လားဗျာတမလုံကြတော့အကျူးခံအကျူးတွေရတဲ့အကျူးတွေရတဲ့ဆိတ်ပူလောင်ဇာတိဖြစ်နေလို့ဘွိပါကတက်ပဏီနားတွေ့လားဗျာအဲ့လိုမျိုးလေးတဲ့အိုင်ကောင်အိုင်ကောင်တော်ပြီတဲ့ကဲတဝိုင်းလောဘယ်နေလဲရေးလိုက်ကြောက် ဒီအိုင်ကတားတွေမေးတယ်ကြိယာပုဒ်တွေမေးတယ်မထင်ဘီထင်နေပုဒ်သားကြီးအပီစုံနိစ္စကို ဟုတ်စနတ်ထာနေအကြီးတုံး၌ဟောအပ်တော်တရားနှင့်တုံး၌ဟောအပ်တော်တရားနှင့်ဒါပါဠိဘာသာပြန်သေးတယ်မဟုတ်ဘူးဗျာ ဦးဇင်းတော့မဟောတဲ့တရားကိုမြင်လိုက်လို့ချင်းရင်တဲ့မဟောတဲ့တရားကိုလည်းသိပါတဲ့။ဦးမဦးဇင်းတို့တရဏဂုံတကယ်တီးခဲ့ရင်သူဖယားတရားတန်ဆောင်ကိုးကွယ်တယ်ဆိုရင်ဟောဦးဇင်းတို့မဟောတဲ့တခြားသောပုံစံတွေလဲတရဏဂုံတူတယ်ဆိုရင်သူတို့လည်းဗာပဲကိုးကွယ်တော့ဖယားတရားတန်ဆောင်ပဲကိုးကွယ်တယ်ကြွလာပါဗျာအဲ့လိုတီးသွားတော့ပြောတာပထမကိုးဟောသေးတယ်ဟုတ်လားဗျာကိုးဟောပြီးတော့မဟောမဟောတဲ့ဟာဒီပါဇိုက်တိကုံတော်ပြောတာဗျာဒါဆိုဦးဇင်းတို့အဲ့လိုမဟုတ်ဘူးဝိသကဘာနှလုံးသွင်းနေတော့သူတော်တော်နေတာဘလို့နေတော့ အနာရဒရောနဘလူဒီရုံ shop ပြနေတော့တူတူပဲပါဆိုမှဟလာဗျာကိုကိုကြည့်ပြီးတော့ဟုတ်တခြားလူဟို లై မကြည့်ကြည့်တည်သွားတာဗျာအဲ့လိုပြောတာအဲ့တော့ဘာပြဿနာကင်းသောဆိုတော့ဥစုံဒေသန္တရလိလာရပြဿနာတွေကင်းသွားတာချိုးဒေသန္တရလက်ကြည့်တာဒါဘလူရောဟာရေနဲ့မျိုးရေမီတော်တော်မဲ့တွေ့မှနားလဲလားဗျာတကယ်လည်းစမ်းပြရောက်တာစမ်းပြရောက်တယ်လို့မစားဘူးမျိုးကြီးရမျိုးကြီးပဲတပင်းရံတပင်းပဲရေဟာရေပဲတွေ့လားဗျာဘာမှမထူချမ်းမှမကြည့်ရအောင် အရုပ်ဟ uh ိုအင်းလေးတွေဘာလိုက်ပို့မှာဘာညာအဲ့လိုတောင်မြည်တာ။ငါအားအားရရွှတ်မလိလောက်တူအတိုင်းနေ။တို့တို့မှလည်းအိမ်မှာကားလေးရှိတာ90 30။ဈေးမျက်နေတာပဲ။စောင့်တင်ပြီးနေတိုင်းမနေရည်တာ။ဘယ်အုံးဆုံးလို့ဆိုလို့ချင်းကဲလှုပ်လို့မြေမြန်လှုပ်ခမရချုပ်ရောက်ရောက်ထက်ရောက်ခဲတယ်ပြားနဲ့တို့တော့မအားဘူးမလိုဘူးဒီတော့အဲ့တိုင်း။တူတူလေးပါဆိုမှာပဲ။ကို့မမြေချုပ်ကလေးတွေရတဲ့ဟိုအဲ့ဒါသိတာ။ရန်ကုန်ပြည်မနာဘက်ကပလက်ဖောင်းကိုတက်နှင်းလိုက်တယ်မားလေ။ ကျန်ကွာမတူအထူးတယ်ပြောလို့နင်းချက်တော်လည်းမာတာပဲပြေနားလဲလားပြေဟိုစိုင်းမူကြီးကွာရန်ကုန်ဆိုဟိုရောက်အောင်မေးတာစိုင်းမူကြီးရန်ကုန်လို့ပြောတာပဲတို့အဲစိုင်းမူကြီးကဒီပြေမနာယူလာလည်းပဲရတာပဲလို့ဒါဆိုပြေမနာရန်ကုန်ဖြစ်သွားမှာပေါ့လို့စိုင်းမူကြီးကွာရန်ကုန်လို့ပြောရင်မဟုတ်ဘူးလားအဲရန်ကုန်လို့စောင့်မူကြီးဒါကြီးတာရွေးဦးစင်တို့ဒီဒီမုံရံမြေယူခဲကြည့်ပါလားရန်ကုန်ဝဲလို့ဖောက်အာပဲဒီမုံရံလို့ဖောက်လို့မှမရဘူးဟဲ့လားပြေအဲ့တော့တကယ်ကိုင်းတော်ဝေဖူးသေးဘူးပြေကဒါဒီရရားစာဝန်လည်းပြောပြတယ်အဲ့တော့ပြောတာ ตเนียก็มาจ้อดูดิมีที่อย่ามซุมาจ้อเลยโลปะทะวุใต้อูมาจ้อดูดิตีตัวเราล้วล่ะเบยอ่ะไอ้เงินโนก็ดิไม่ตีตาตะชาหมดกูมาเราแล้วดิก็ใส่เต้มาหย่มไล่ดิถ้าปลั๊ตฟอนด์นี่ดูแล้วหย่มไล่ดิล้วล่ะเบยอ่ะทุยะผิดน่ะบ่ไอ้โลบอกแล้วถ้าปลั๊ตฟอนด์ส่วนเราไม่รู้ส่วนเราสกาวดูไม่เปลืองน่ะมานาถ้ามาราอีตะမျိုးเว่บ่คิดเลยโตแล้วปลั๊ตฟอนด์ผิดน่ะไอ้โลไอ้อซวยเป๋ลุไม่อยากผิดน่ะบ่ไอ้ตัดะမျိုးดิมาตัดะบะโหรู้ตีดังแม้หูมาปลั๊ตฟอนด์ส่วนอซวยเป๋ลุไม่อยากผิดน่ะไอ้โล ຕົ້ນແຮວວ່າໂຕດາຍານິບိล่ะອກະລັກນະລັກນະຫຍင်ຕູແດດາຍາດີບໍ່ປ່ຽນປ່ຽນທີ່ວ່າໂຕຕະຫະສ ാരി ຕົກວ່າຜິດແພດາຍາດີຕາຫະສ ാരി ໂຕອືຊິເນາະເສດໂຕບຽງເສດໂຕໃດບໍ່ຕົວຢູ່ຫັ້ນຫັ້ນເນາະອັນໂຕမျိ द द ုးດີບໍ່ เมริญต้วยဖြစ်เปะเตีย ڑی อะมิส่งပြောလို့ရှင်ဦးဇ ुन မတွေ့ဘူးလားเฮดูปิสโยดิเฮดูเฮดูตันปิยุตตะกานันธัมมานันอ๋อตาษาดิต้วยเปะဖြစ်တဲ့เตียတွေ့လားเปียစေတသိกติญล่ะစိတ်စေတသိกติญล่ะဆိုမဟုတ်ဘူးเด้สေတะตมุขฐานานินสรูปานันတွေ့လားเปียสေတสะยุละต้วยဖြစ်ဘူးล่ะเออตะคูပြောล่ะไม่ပြောดาริบ่ติบาเด้อกုံပြောมาไม่ဟုတ်บ่วูเด้อะไ drain ပြောดาตะคูပြောล่ะไม่ပြောดาริบ่อยู่บาเด้ အုပ်ဆန်းကြီးကပြောသမင်းစားတယ်ဟောစားတဲ့လက္ခဏာချင်းကြူတယ်ဟင်းနေပါလေယူပါဘူးလားပြောတာတော့ဆုံးစားကြောက်ပဲပြောတာလေခင်ဗျာအုပ်ဆန်းတို့ကဖော်ဝေရကဟို100မြို့15မြို့လောက်ဟိုကဟိုကျွေးထားတယ်ဆိုကြပါစို့အဲ့ဒါနဲ့လူမှဆိုကြပါစို့အဲ့ဒါကြီးကအကုန်လုံးပြောနေဆုံးစားကြောက်ပါခင်ဗျာစက်သားကြောက်ဘုံကြီးကြောက်ပါခင်ဗျာပုံစုံတို့ဘုံကြီးကြောက်ပါခင်ဗျာငပိတို့ကြောက်ပါခင်ဗျာလျှောက်ပြောနေဥစဉ်ဘယ်ပြီးမှမလုပ်ပြန်လားခင်ဗျာနားလားခင်ဗျာ အဲ့တော့လက္ခဏာတူတာအကုန်လုံးပါတယ်တွေ့လိုက်တော့တ హా စာရီတွေ့လားခင်ဗျာအတိုင်းပြောတာဒါပြင်းအဲ့လိုအများကြီးမပြောနိုင်လို့တစိမ့်တစိမ့်သာပြောဘူးလားစွန်းစားတယ်လို့စွန်းလင်းနေစိတ်ပြောထားတာနော်တကယ်ကစွန်းနေစားတာလားဟင်းနဲ့ပေါင်းစားတာတွေ့လားခင်ဗျာဒါပြင်းဟင်းမှာထည့်ထည့်ပေါင်းောက်ပေါင်းောက်တဲ့အတွက်အပေါင်းရဆန့်ကျင်ပဲဘာတော့အစိမ့်ဥပစာဘာဥပစာတော့ပါဠိလိုပြောဧကဒေသူပစာအဲ့စွန်းစားမယ်ဘာဥပစာတော့ ဘေကပါဠိမှာမြင်ပြီလေဘဒံပုံစတိဘဒံဆုံးစားဤတွေ့လားဗျာဘဒံဘာဥပစာတော့ဩဧကဒေသူပစာဆိုရင်ဘာနီးတော့ပဓာနာနီးဥပ္ပလက္ခဏနီးနိတတနာနီးဧကဒေသူမရုံနေနီးလေဗျာအဲ့လိုမျိုးပြောတာဗျာသဟာစာရီတမနာကိစ္စတမနာကိစ္စ တမနာဆိုတခြားပြောတော့မဟုတ်တူတူပဲလို့ပြောတာဗျတမနာရိဧကရိထင်တူတူပဲလို့ပြောတာသဟဆိုလည်းတူတူပဲဖြစ်တယ်လို့ပြောတာဗျဘုနာသဟရေလည်းဒီနာတမနာရေလည်းဥဒဆိုမျက်စိမလိုင်နဲ့တူတူပဲတူမှတခုတည်းလို့ပြောလို့ရတာဗျတမနာကိစ္စတမနာ හේ တုဒီတမနာကကာရိယာပြုတဲ့အခါမှာတဖြတ်သွားမှာနော်တာမေညတာမေညတမနာတယ်မလို့လားမတဖြတ်သွားတာတမနာ හේ တုတာမပြုခင်မှာတမနာ တမနာဟ um e e e ိတုတမနာဖလကိစ္စတွေလည်းတူမယ်အကြောင်းတွေလည်းတူမယ်အကျိုးတွေလည်းတူမယ်အဲ့လိုပြောတာဗျတမနာရမနာအဲ့တော့ဧကလံဘဏဝတ္ထုကမှာဧကလံဘဏနဲ့တူတူပဲဟုတ်လားခင်ဗျာအေးတမနာရမနာအာယုံတူတယ်ဆိုတဲ့ကိုဒါစိတ်တူဘက်ကိုကောင်းတို့ဘောဗျာတမနာရမနာအဲ့တော့မင်းဆောင်တော့ပဲပြိုင်တာ ထဒီရ <laughs> <ality> ာတအ <ized> ုပ်စုရေးရင်းဒီတူပုံတနည်းရေးတာအ යි 6ခုကတူပုံတနည်းနောက်တစ်ခုပြောမယ်ဇတ်ကုံကရိယာတရဏံအာဖြင့်ဒါအစဉ်လိုရပြည်သာဇတ်ကုံကရိယာတရဏံအာဖြင့် တူတော့အခြေအချုံမျိုးဇာကုန်ကိရိယာဒရဏနာ9မျိုး၁၁မျိုးတူတော့လို့ရေးရမှာဟုတ်လားဗျာအခြေအချားလေးပဲဦးဇုံတို့ဖတ်မှာပေါ့အဲ့ဒီထဲမှာတမာနာလက္ခဏာကိုစပြီးတော့သူကရေးရမလို့လက္ခဏာဟာရညတိလို့ရေးရနော်အမသာဟဆာရီဟာရလက္ခဏာတမာနာကိစ္စဟာရလက္ခဏာပြောမလို့အကုန်လုံးတွေ့လားဗျာအဲ့ဒီကဘရူပဲပြပြအသာဆုံးစကားလုံးလေးကိုပြောပြောပြီးတော့ပြောတဲ့ delay ရှိတာမို့လို့အဲ့ဒါ เอเอกลักษณะมาบรรทัดลัคนาเนี่ยดูดามื้อลัคนาหาระหลูပြောတာเนาะจานเนี่ยเลดูๆเว่มามั้ยเปีย7မျိုးดูတယ်บาเล่တော့เออวะဇဂุนดิရဏဥစဉ်တို့ญาပြီလာ7ဟာလေး7လည်းเตรียมผ้ามาแล้วเก็บบุอจောင်းดูอโจดูเฮดูพละถูกล่ะเปียอายุนดูเนาะอจောင်းดูอโจดูอายุนดูဟုတ်ล่ะเปีย7မျိုးว่าจ้ะတော့ลัคนาหาระဆိုတာเอกลัคนาสยีเปาะตัวแหนောက်กว่าဥစဉ်တို့บาดิไม่ใช้มารုံးဆိုတော့ တဟ္စာရိတမနာကိစ္စဒါလေးပဲကြည့်ရမှာ။နောက်ကကျတော့အကြောင်းတူအကျိုးတူအာယုံတူအေတုဖလအရမဏဟုတ်လားဗျ။အဲကောင်လည်းတွေတယ်။လက္ခဏာဟာလားလို့ပြောတဲ့တည်းပဲဆက်ဆက်ဥပဆိုးရမှာကအေကလက္ခဏာရပါလားဗျ။เจ้าရေတဟ္စာရိနဲ့တမနာကိစ္စတော့ပဲတော်တော်ပဲဥစဉ်တော့သတ်မှတ်ထားမှာ။အဖစ်ပုံတူတယ်။အကိစ္စတွေလည်းလောက်ထာတဲ့တူတယ်။အဲလိုလောက်ရတာဗျ။ကိစ္စတူတယ်ဆိုတော့ဆုံးရအားဖြစ်တယ်ဟင်းရအားဖြစ်တယ်အဲလိုမှလားဗျ။ကိစ္စချင်းတွေတူတယ်လေ။ဒါသဘောပြပြရတယ်။ တိရိုင်းကြိုးပြလိုက်အစကြီးရတယ်ထင်သွားမှာဘောဗျာဦးစန်းတို့ငါဘာလိပဲမှတ်အမှားရောအဲ့လိုမျိုးလေးပေါ့အချောင်းအကျိုးတူတယ်ဒါတွေကကြတော့လေလေလေးလေဇာကဝန်ကရိယာဒရဏဒါလည်းရပြီသားဟဲ့လားခင်ဗျာအဲ့လိုကြည့်ရတာဟာတရင်တော့ပြလိုက်စေးအေကာလက်ခဏသဟာစာရီသမာနာကိစ္စတို့လိုလျှောက်ကြအများကြီးသမာနာဟေဒူသမာဟာဟာနောက်ရှိရပြန်ချက်ပြန်နောက်ကများတော့ရှိရမရတော့ပြန်အောင်အဲ့လိုလေလွေအောင်နဲ့လောက်ရတာပေါ့စန္ဒာဦးတို့မှညာမကောင်းလို့မရဘူးဟိုမှတ်ပြီလွယ်တဲ့ညာမျိုးဦးစားပြေလောက်ရတယ် เดี๋ยวๆนั้นซาวดีจอกมาบ่เกลี่ยซาวดีแนวอะไรบ่อ้าဖြင့်ตู่ท้อตีล่ะกูมาหล่าโดมาเกลี่ยมโหอัตโตเตยารุโกกูมาบาลีอ่ะหล่ามาเนาะมโหอัตโตเตยารุโกมโหเหมือนตีต๊อดบีเด้เอ๊ะนี่บะตเญยี่ยเนี่ยเปฐวีฎักเปฐวีกว่าเกลี่ยโห่ไล่มีจีะตะญูบาเวะกว่า ព្រមយ៉ាងមុំបៀះប setPrototypeOf លោកហោះឡើងប៊ូឡា។តែមេបៀះហួរចောက်សឹងនោះប setPrototypeOf លោកហោះរាប់បាឡា។មិនបាវិញណេះកូនេះបិណែរទៅ។ហ่าចောက်សឹងនោះណេះបាវិញទៅ។កូនេះឡက်ដេះហោ។បុត្រនោះទូលលើជាដះរះហោ។ប setPrototypeOf វិញ។អាកាតាមុំលុបទិនណេះហោណេះឡាបៀះ។ហោមិនមានបាវូលូឧទិនပြောលិមិ។អៃឧទិននោះបောင်းញំលីសិនដេលសិនសុកណេះជីជីបាឡា។អំក្ននេះលិទွားនេះប៊ូឡា។ដរ៉ាក់ស៊ីម៉ាឬប setPrototypeOf ឈីប៊ូឡា។តែមិនបាលុមិនមានណារុងទីមွားនេះលូបាដែលរោ។ မရှိလို့မဟုတ်ဘူးတော့အဲ့လိုဟိုတရက်တန်းတော့မပိုင်အဲ့လိုမျိုးစိနေလဲလဲကျန်တာလေပထမဦးဆုံးပထမဦးဆုံးရဲတင်းနေရှုရတာအဲ့တိုင်းပြောတာဗျာဆုံးဖြတ်ချက်ရေးရတာအဲ့တိုင်းမဟောအပ်သောတရားတို့ကိုအဲ့ဒါကအဝုဒ္တာပိဓမ္မာဟုတ်လားဗျာလက်ခိယံဒီအေးဒီနာကိုဘာသာပြန်လို့မယ်ဘယ်လိုပြန်မလို့မှတ်ကြောင်းအိထောဘယ်ပြန်အိထာမှတ်ရပါဗျာ ဒီလိုလေလက်ခี่ရန်ဒီအေဒီနာမှတ်ကြောင်းလက်ခี่ရန်ဒီအစ်ထမှတ်ရနှစ်နည်းလေးပဲချုံရရတာကတူကဒီတော့မပါဘူးဆောင်ရရတွေဟိုစနစ်မှเจ้าလာရပြောတာပြေမှတ်ကြောင်းဖြစ်တော်မို့ဘူးမှတ်ကြောင်းမှတ်ရဖြစ်တော်ကြ။တော့များတင်မကြီးနဲ့ဒီလိုတော့ဖက်ကြည့်တော့အချိုးကမပြေဘူးဘလောက်တောင်းရရချစ်ဖက်ကြည့်တယ်တောင်းရမြောင်ရရပြေကရှိတဲ့အတိုင်းလေးမမှန်ဘူးမှတ်ကြောင်းမှတ်ရဖြစ်တော်ကြ။မှတ်ရလို့မထည့်ရင်အစ်ထမထည့်နဲ့ဟဟုတ်လားပြေက မကြောက်မရဖြစ်တော့ကြောက်ပြီးတော့ငငယ်ရောက်အဲ့အချင်းရဲ့တိတိကျကျရေးမှကြိုက်တာဗျာတိတိကျမရင်တော့မသိတော့ဘူးဘယ်တော့တတ်တယ်ဘယ်သူဘာတွေပြောလဲသာသာဓမ္မမပြောတော့မပြောတော့ないအကုလို့နောက်အကုအကြောင်းမဆက်တော့ないအဲ့ဒါနောက်ဘွားတေကန်းပြတ်ပဲအဲ့ဒါငါလိမ်ပြီးချောက်တင်နေတာငါဘယ်တော့တတ်တော့မှာတော့အဲ့ဒါအတိုင်းနေတောင်ရေးမြောက်ရေးနေမှာမအုန်းနှင်းခွန်းနေဘွဲကြည့်တယ်တော့ကြောက်ရစီပြောလဲတော့လဲမအုန်းနှင်းခွန်းနေမကြောက်မရဖြစ်တော့ကြောက်လက္ခဏာဟာရ ဒီကမှာလက္ခဏာဖြစ်နေတယ်เนาะပါဠိရေးတဲ့အခါမှာမပါရဘူးဥပုသ္စဗမာရိယသာဟုတ်အဆုံးအစတတ္တဆိုရဲအက္ကရအောင်လဲတတ္တဒါလို့ပြောလို့ပြေဟုတ်လားခင်ဗျအဲ့လိုပြီးပြောကြတာခင်ဗျအမဟုတ်တကယ်ပါဠိရေးကမရေးခွင့်မရှိလက္ခဏာဟာရအေးသူတို့ပြောနေအချိန်မြဒီမှာမဟုတ်အေး sorry กว่ากูแจงแจกให้ก่อนหมาช่อมาခင်ဗျအัญญเตชะลุเจလက္ခဏာဟာရဤ လက္ခဏာဟာရမြီအပြည့်စုံပြောကြလက္ခဏာဟာရညတိမြီဟုတ်လားဗျာတို့ညတိတခါမှမတွေ့ဘူးညတိထုတ်ပါဆိုညတိလည်းမတွေ့အဲ့နိဒန်းနိဒန်းဟာဒီမယာဟူသောပါဌ်ဒေသကတ္တပ္ပိအရာကားမပေါ်လွင်အောင်မြေးထိုင်းမြပေါ်လွင်အောင်ပဲပေါ့ဗျာကုသိုလ်စိတ်တို့ပဲ မယာဟုသ <ance> <com> ောပါထတိတကတ္တပိအယကာနေဝရိယပြထံသော အပြဌန်းတော်တွေကကိုကြီးချင်တယ်ရေးကြတာသူတို့ရေးတဲ့သဘောကဝိရိယထည့်တဲ့သဘောတရားမဟုတ်ဘူး။ဟာဒီကြမ်းနေပြုတယ်ဆိုစ조사အားထုတ်ရတာအဲ့လိုယူတာတွေ့လားဗျာ။조사အားထုတ်ရတာ조사အားထုတ်ရမှလို့အဲ့ဒါညံဝိရိယပြဌန်းတော်အမှန်အဲ့မှာညံပါတာအစဉ်လိုတရားရေးရတဲ့ဒေသနာညံခေါနိုင်နေပြောနေဆိုဒေသနာညံဟုတ်လားဗျာ။ဘာညံမှန်းလဲမသိဘူးအမှအဲ့လိုဖြိတန်းဖြဲလန်းရေးတာလေညံဝိရိယပြဌန်းတော်မဟာကုဒ္ဒေဘယ်လိုရေးမလို့ဟိုဘက်က လူရေးမလို့ညာဏတန်ပြုတ်တန်ပြုတ်ထဲပါခဲ့ဒါတော့လွဲလို့မရလို့ပြောတာလွဲလို့မရတဲ့နေရာတွေတချို့ကအဖေမတန်းမဟုတ်သူတချို့ကကိုယ်စိတ်ကိုယ် ਨੇ ဖြည့်ထဲပြေးလိုက်တာခဲ့ကိုယ်ရေအတန်းနဲ့မကြဘူးတဏ္ဍာငံလုံးမေးရပုဂ္ဂိုလ်ဆိုတအားစစ်ဆေးရတာခဲ့ကိုလွဲသွားရှစ်လက်၈ဆရာကောင်းတယ်အများလက်ထိခိုက်တယ်ခဲ့အဲကြောင့်သေချာလုပ်ရတော့ညာပါလာရင်စစ်တေတစ်ထဲမှာညာပါလာရင်ညာဏပြုတ်ပြုတ်လာညာဏတန်ပြုတ်လာညာဏတန်ပြုတ်ဖြစ်ရင်မာကုသိုလ်ဆစ်ပေါင်းလုံးဖြစ်တော့မှာလားခဲ့မာကုသိုလ်ညာဏတန်ပြုတ် စေတုပ္ပ။အတေချာကြီးရတယ်အဲ့ဒါဘူးသေးသေးလေးအကျောင်းနဲ့ဦးစုံတို့ရေးတာလေအစုံကဒီတိုင်းသွားထုတ်တာကြီးမျိုးနောက်တစ်ယောက်ကလည်းညံပါလေညနာတောင်းမျိုးဖြစ်ရမှာပေါ့ကွာဆိုတော့ပုံကူတွေကတိတဲ့ပုံကွာအများကြီးရှိတာပေါ့။ပိုကွဲသွားမှာပေါ့ဗျ။ညနာတောင်းမျိုးပါလို့အမှတ်မရဘူး။မပါရင်ညနာတောင်းမျိုးကောက်ရလေလို့တိထားတဲ့ပုံကူတွေကမေးတဲ့အဲ့ကျန်နားရတဲ့ဟလာဗျ။တမတ်ချောက်ကန်လည်းတော့မဟုတ်လေဗျာ64မှဖြစ်တော့ဘယ်နဲ့လို့မလို့။ဘာကူစုံညနာတောင်းမျိုးစိတ်တုပ္ပရ artifactId လာကောင်းနဲ့အဲအော်လေးတွေကဦးဇုံတို့အားရင်ရေးထားလိုက်ပါဒီတော့နောက်နေ့မှပြန်ရှင်းပြရအောင်မေနော်ချိန်ရဆေးသွိုင်းမလို့ညောင်းမှုမလို့လို့ဗျာနောက်နှုတ်စားပါလိမ့်မယ်